Kimase, say, see, Kimase, go say, Nepia, Chanda Swapi, Kanda Wonga, Dadana Wonga, Lue Kuswa, Sang Yue Naimase, Sayado, Jang Mabase, Chandavase, Kosiya Kimase, Seisiya Kimase, Kosine Pya, Chandaswapi, Kanda Wongo, Dadana Wongo, Lue Kuswa, Sang Yue Naimase, Sayado, Jamavasi, Chandavasi, Kosiya Kimasi, Seisiya Kimasi, Kosine Pya, Chandaswapi, Kanda Wongo, Adana Wongo, Lue Kuswa, Sang Yue Naimase, Dadu, Dadu. Tilago, Tamarigo, Pinago, Padiadigo, Padibadigo, Doni, Jesono Mudo, Jesuroshi, Seattle, Shidimia Gipia, Shabina in Muro, Downy, a Tutama, the Vini, Dadia Nina, the Mada, the Kana, Sisina, Sati, Quimudo Mupayani, Janina Jimami, the Mada, the Kana, Sisina, Jodi, Padia, Hiltami, Pudo Mupaya, Yodiswa, Liota Badi Paya, Assisi, Namo Dada Sashido, Piashiko Gadado, Doni Yusui, Tama Damia Kana, Quinni Jaya, Assisi, Mava Dila, Kayu Saudi Jaya, Assisi, though, Seado, Hojado Mudi, Dia Dedanado Miago, Naja Jaya, Assisi, Tinga Sashidi, Luba Udu Miago, Seado Piaji, Seka Ludani, Jamabusa, a little wing yago, Seattle Yadi, Gabia Madassi, Seka Jayani, Yeza Doncha, Mia Bewea, Pipadi, a Sisinga, Oda Dadana, Sidan did do, Donya Yusu Yui, a Kanago, Yodi Jaya, Pipadi Pia, a Sisinga, Tamada Miakana, Quinia, Pipadi Pia, Tupi Bai, Jesu Doshi, Seattle Yajini, Twayo Lajadi, Tangaro, Shintu Miamia, Tama Mesue, Surosi, Ebreda Miama, Tauni, a two Tama the Vi, Yani, Tatia Nina, Kana, Namo Dada Sashido, Piashiko Gadado, Tony, Yusu Yui,
Dhamma Dhamma Khanna Khwini Pedro Mubayang Phaya Dhamido Yodhi Swa Liyautha Abadi Phaya Lisa Swa Pancha Abadi Khamya Namo Tathā Bhagavato Arahato Dhamma Dhamma Tathā Namo Tathā Bhagavato Arahato Dhamma Dhamma Tathā Namo Tathā Bhagavato Arahato Dhamma Dhamma Tathā Asisen ya Dhamma Dhamma Khanna Phwini Bina Asisen ni ya Siyarotan Sila Khayu Jayaan Phipadi Do Phipayui Dhamma Meswe Turo Siyan Pahundu Khumya Yani Tadhanaro ni Nathau Ngaya Chausa Nekhu ni Gosa Degari Nathau Dung Ya Shisa Bini Dabang Labi Kyo Dung Ye Kheri ni Nathau Sekogu ni Mala Nasa Dung Ye Sani Ninya ชาบินัยมิโยโดตองนี้มิโยสุลามุนีโลกชันตาเสรีโดยิมิไนงาญะไดไนจิ้มปะทุตันติญะพุทธะตาตนะนี่2600ขุนนะขุนนี่ปี่อเทิงมาตองนี้อทุธรรมตะเมไนยะนี่ตัตติยะญาอิเตียเวกุทุศีมะสุบ้องอิสุตันติเตียอะจุโรจิตฺเวธรรมเมเสตุโรศีมะมาตะระณะกงตองมะนี่ตะกวา 阿巴多提拉多米亚堪有少地家养皮地对培养米亚松耶德纳提亚米亚松耶德纳丹阿米亚松耶德纳提武多耶德纳米亚东马度阿乌提查里耶耶尼亚内外用将提亚多米亚古霍加七米诺姆米尤西亚多巴达纳提雷纳比洪达提比德加德达达马巴纳加里加埃加马哈巴尼达达萨达马塞利亚 ปีริเปวราธรรมสริยาเอกมหาอจอวินิยปาลิปาระกุปริตามิตาเมกปาลิปาระกุเจตุรชินเสียรพยาจีตีละกงตมาติกงปัญญากงปริยาติกงปฏิปาติกงโนโกอายุปุจิญโญตระเตยปวงญาจกาโอกาตะกระโจภิญญาภะภะจนโนมยาใจนุสิโคกระโจจาปากงสุขะมยา ปนามะกามกุตุกันสิตนาโตจังเปยอันเรนมะเสตาสิโจเจโชตเวอปุคะเตยโยภะคะเตนเทลันตองโลกเวคะเตนโตมะลวนญัญจะยะกองโยจันตาจะเตยะเมงละจันสิกองเมียภิสิธามะออมญัญจะภิจันจะมะมาจันจันตัตตะ อากุศลบวชอันนี้ก็ไม่โกบันเตยตุบาอ๋อโจษาผิดจึงสุสังหาทุกข์ในเวลาเลยอภูโพธิ์ละเดลุโลกธรรมะเตยสังอาภิญตปะหาลงติญญยันเจอิจันสวะในนั้นจะมีสิ้นเยอปุคะเต็งล้วนญญะอัญญิเอสงอจันตาสง อากาศมีสงฆ์ผิดแต่ตอนนั้นปานใดผิดแต่ในปัญจันตเตยรอเมจีโวเอ็งกุลีมาลาโตโลกบาโจลุโซลุไมลุจันลุยันลุยันจีโวตองปาอังเตสังตวานในในปัญเตยปะตาสารีโรโลตตะคายยูดวาเรอายุมาจีโวตองปาอังเตสังตวานในในปัญเตย
မုန်းနေတဲ့အမှုတမရှိကိုတော့ပါအောင်သေဆောင်သွားနိုင်တဲ့နိဗ္ဗာန်တရားကိုသူတို့လိုမမိုက်ကြမယူကြမမူကြတဲ့ပြိတ္တတင်မှာတော့နိုင်ငံနိုင်ငံမှာမရှိနိုင်တဲ့နေရာဒေသတိုင်းမှာလည်းမရှိနိုင်တဲ့လူတန်းလဲတွေ့ကြုံပဲမရနိုင်တဲ့ပုံကံလွန်ကြီးတဲ့လူတွေသာတွေ့ကြုံပဲရနိုင်တဲ့ ကဘာအဘွယ်လောကအဘွယ်ဘုဒ္ဓတာသနာယရဏဂျောကြီးပေါ်မှာရောက်ရှိနေကြတာဖြစ်လို့သာသနာကျင့်စဉ်အချုပ်တရိညာရှိရာတာနေစံတူပါအောင်ကျိုးစားအထောက်နိုင်လွဲကြလျက်လွယ်ကုသအကျင့်လင်းမြန်သောအတိညာပြင်းမြောက်ပြလွယ်ရလွယ်နိုင်ကြပါစေကုန်တရိ ဇာဘာပေးတော်ဒီပြေစုံပါရှင်ဘုရားအဟံပန္တေအဟံပန္တေတိတရဏိနာသဟတိတရဏိနာသဟပဉ္စတိလံပဉ္စတိလံဓမ္မယသမိဓမ္မယသမိအနုက္ခံကတောတိလံတိထမိပန္တေအရှင်ဘုရား ဖရာတပီရောတိဖရာတရားတံဃာကိုကိုရသရဏဂုံသုံးပါးနှင့်တကွမာပတ္တကျင့်ဝတ်တိလာဝတံခံပါ၏အရှင်ဖရာဖရာတပီရောအာချီးမြောက်တော်အပြည့် ရှိခိုးကြမယ်ဘုံတော်၆ဆုပြီးတော်မူ၍နတ်လူဥခိုက်ကိုဇောတိုင်ညာတရားလုံးစုံအကုန်တိမြန်ဖရာရှင်ကိုကြည်ညိုမြတ်နိုးဦးနိုင်ချို ရှိခိုးပါ၏ဘုရားဘုဒ္ဓံတရဏံဂိစ္ဆာမိတမံတရဏံဂိစ္ဆာမိတံဘံတရဏံဂိစ္ဆာမိ ဒုတိယံဘိ ဘုဒ္ဓံတရဏံဂိစ္ဆာမိ ဒုတိယံဘိ တမံတရဏံဂိစ္ဆာမိ ဒုတိယံဘိ တံဘံတရဏံဂိစ္ဆာမိ တတိယံဘိဗုဒ္ဓံတရဏံဂိစ္ဆာမိ တတိယံဘိဓမ္မံတရဏံဂိစ္ဆာမိနမလုလေဆွေကြမယ်တရားလုံးစုံအကုန်တည်မြဲ ရှင်ကိုကြည်လင်လေးမြတ်ရိုတေညော့ရိုတေညော့စီကပ္ပိဘုရားရှင်ရဲ့ကင်ပြောက်ရှင်ရဲ့ကင်ပြောက်ချမ်းသာရောက်အောင်ချမ်းသာရောက်အောင်ဆန်းဆောင်တဲ့ညမြတ်တရားကိုလေးစားချစ်ခင်ကြည်လင်လေးမြတ် ရိုတေညော့စီကပ္ပိဘုရားကံစာကျင်ညာ
Shippatanga Ariyago Kamsvalimya Yodhenya Sikapaipaya Payakonto Nyamshin Poyet Pongto Atwain Kongto Twainva Sema Tongta Nalamta Payateva I Sati Chinti To Twenty Hu Ati Tongba Daya Iko Sewe Tongta Nalamta Dayateva I Tongba Myaswa Yeranago Kamza Jishu Kuza Pyuti Tangha Iko Sewe Tongta Nalamta San Adeva I Itharana Kamanam Paripona Mabati Lawa Myamalove Sojame Tu I Atta Yasa Matnya Nisata Tata Shaumami Tu Mapira Tu Ausa Kura Shaumami Kama Kumwe Jempawalwe Yeye Shaumami Mahomanda Lepata Lena Shaumami Ayatiza Tapsala Mura Shaumami Ditalana Kamanam Paripauna Pamaratiyashiya Thavira Havadila Sakti Virana Tissari Pyo Mittali Ranchong Pija Mevya Tissari Pyure Kama Lokana Yiranathoma Diyamya Somba Yiranathoma Artanai Pahama Mishiva Yiranathoma Di Lokana Asi Amamba Yiranathoma Di Asu Mandamiya Annaya Pupola Yenda Pipare Yarnadhamadhi Logane Akkaum Madhamiya Appanyabhu Bobo Lajanda Pshapare Pyaamnya Bodhadi Paduya Piyoga Yama Te Song Song Jin Mishiva Nyasa Bodhahu Paduma Te Aungtan Nanzo Mishiva Tatan Sima Achen Jima Achen Sima Mibhe Tabhava Abhyanda Prindivan San Chonyan Dhamu Yarava Ailutisakivira Iyamanji Vajau Ma Arnau Shedda Ta Andre Kenvasi Wale Piyya Andre Arnau Shedda Nyosun Kenlo Chama Chanta Vyazi Piro Mita Pyutinya Poko Ngamiyo Appa Awen Pabyan Ailum Mita Lonchong Pimap Lai Soja Me Paya Teya Paya Teya Tangva Abhyan Tangva Yatana Lokkama Manzwa Amya Sumbhavi Payateya Tanga Apyan Tomba Yadana Atema Pehari Mamishichi Payateya Tanga Apyan Tomba Yadana Lokkama Manzwa Asitwe Payateya Tanga Apyan Tomba Yadana Lokkama Sula Naipo Pobaupi Payateya Tanga Apyan Tomba Yadana Lokkama Kaunapainpo Pobopi
Yaswabhoda. Mitumya. Lovatanmati. Achenjama. Tapawa. Nira ikambe. Ito pyocha. Mansagacha. Nga anangshe. Atta antare. Pegope. Pyapyajavase. Ito pyocha. Mansagacha. Nga anangshe. Apyantare. Pegope. Pyapyajavase. Ito pyocha. Mansagacha. Nga amansua. Piyankwa. Chama chanda yavasi. Ito pyocha. Mansagacha. Sikachipshu. Niyatunat. Atuninya. Mitazuma. Atuninya. Lu amyama. Piyankwa. Chama chanda chavasi. Ito pyocha. Mansakacha. Sikha jipshu. Metta kuya. Atutakwa. Yaula yanya. Lu amyama. Atutakwa. Yaula yanya. Shinlu miyama. Peyankwa. Shama chanda javasi. Ito pyocha. Mansakacha. Sita jipshu. Niyatunat. Atuninya. Na amyama. Piyankwa. Chama chanta javasi. Ito pyocha. Mansakacha. Sita jipshu. Yakwatunat. Sita jipshu. Jiyatunat. Sita jipshu. Myonetunat. Sita jipshu. Jinetunat. Sita jipshu. Naingantunat. Atunika. Mitalong ok. Ochoktanya. Luamyama. Peyankwa. Chama chanda javasi. Ito pyocha. Mansakacha. Sita jipshu. Lanitunya. Sita jipshu. Yakwatunya. Luamyama. Piyankwa. Chama chanda javasi. Ito pyocha. Mansakacha. Sita jipshu. Naingantunat. Sita jipshu. Pinetunat. Atuninya. Taintapitu. Apu kenga. Piyankwa. Chama chanda javasi. Ito pyocha. Mansakacha. Sita jipshu. Tashitunya. Amyatencho. Alam tatoa. Piyankwa. Chama chanda javasi. Chama chanda. Imyaga. Nyaswa kututu vasi.
Mitta Asan, Sei Chan, Shun Lan Javasi, Tissa Chong Lan, Mitta Asan, E Chan Javasi, Ito Pyo Cha, Mansaka Cha, Payata Dana, Pi Myama, ชีจัตติรันปัญญาสิชีจัตติรันปัญญาสิอิอยัตโตอิวันอตันโตอิยัคขะอตันโตอิมโยเนอตันโตอิมโยอตันโตอิยัชชิเมจัตโตอิตาสุญญานิตะควะอิยะหันสิญโล นัมเมนะกังนัมเมนะกังนะปังโดนิตะควะตัตวะอาลังโดติตัตวะอาลังโดติเอยังคัตเตเอยังคัตเตเกญญะจาวาสิเอยังคัตเตเกญญะจาวาสิปุพังคัตเตเกญญะจาวาสิสิงเยคัตเต กิญญัญจาวาสิโกเสนะพยาจัมมาจันตาจาวาสินะลังเสวะสุนจีลันยะอิจันจาวาสิเวยาสินะเทอมัจจวน ขปัญญาสวะสัตตวะมิตรปัญญาอิวาสิอิตัมเมปัญญะนิปานัตตะเปสยโยอัตติตระเนนะตาปิสัตติลันตะดุขังกัตตวะธรรมะอัปปมาดีนะตัมปาริตะ อามะปันติวาရှင်พะยาตาดุตาดุตาดุอสีสินยาตีละขันอยู่สอดติจาปิณาอสีสินตุงยาเตยเดตนารอมยาโกนาจาจายาผิดบาติโตผิดบาฤจีสุดอชินเสียรอจีพะยาตะบี้ดอมยาอาตนาชี้เหมี่ยวดออาภิเตยเดตนารอมยาฮอจาชี้เหมี่ยวเปดอมุบายาปริตตามยากูซา ฉิดออุไกยุติสวาเหี่ยวท้าบาติพะยาเตยาอายุปุจฉะเมยะเตยานาจะเรสระกุขันนายะตะเรงโกนาถองดาบะเตยาจะปัตตะวะกุขันนายะตะเรงสาโกปัตตาบะโพวะมาอิจีสงวะกุขันนาเนโกญะ အမြန်ဆုံးဆက်သွယ်ရရဖို့ကအရေးအကြီးဆုံးဖြစ်နေပါတယ်ဗျ။ဒါကြောင့်ဒီနေ့ဗုဒ္ဓအလွန်သာသနာတော်နှစ်2562ခုဗုဒ္ဓအမောသာသနာတော်နှစ်2600ခုနှစ်ဘောဇာတကေ1380ပြည့်နှစ် တပောင်လာပြီးသောတောင်းရက်ခရနဲ့2019ခုနှစ်မလ23ရက်စနေနေ့ညချမ်းအချိန်ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ကျက်တေဆောင်းစုလာမုနီလောကချမ်းသာစေတော်မြတ်ဗျာရည်မြင့်တော်တရားမန္တန်၌ ရှမ်းပြည်နယ်အစိုးရကကြီးမွတ်ကျင်းပတဲ့တရားမေတ္တာပညာအားကောင်းကြတဲ့ရှင်နာရှင်အပေါင်းတို့တော်ကောင်းတို့ကစုပေါင်းပြီးတော့ဝါမြဝန္တာကျင်းပပြုလုပ်အပ်တဲ့မြတ်ဗုဒ္ဓသာသနာတော်နဲ့2600ခုနှစ်ပြည့်တဲ့အထင်အမှတ်ကိုအကြောင်းပြုလို့ဓမ္မပူဇာသာသနာပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါ တောင်ကြီးအတုဓမ္မသဘင်ပွဲဆင်တွဲကျမ်းပါပြီးတော့ကုတ္တကမှုစူးစမ်းပြုလို့အားထုတ်ကြတဲ့အခါမာယာပွဲဖြစ်ဖြစ်ဒါ
Tamadana Tamale Sama Pipi, Wamia Way Pipi, Hocha at the Asia Taka Amyaya, Pota Tadana Sretia, Loyan Hayon Puja Maya, Asia Taka Amyaya, Pota Tadana. พุทธศาสนาเนี่ยพุทธศาสนาท่องเจ้าอย่างคนคนเนี่ยปีนี้ข้านี่ปีจะเรียกว่าสุวรรณแต่มาพอจำพี่ไปแล้วปุจจาระว่าเนี่ยพุทธศาสนาสุวรรณเพราะว่าเมียงเว้นเจ้าอาทิตย์ยังวุ่นเชื่อปีละมา ไอ้ยันเดียมาตัวมีดีเท่ๆๆๆไปเลยนิสัยเนี่ยลานยองโอ้พุทธศาสนาขอแล้วว่าเพราะว่ามีเงินเจ้าอาทิตย์ยังเชื่อเชื่อไปแล้วไอ้ยันเดียว่าตัวมีดีเท่ๆๆๆไปเลยลานยองธรรมนิสัยก็ พุทธศาสนาลูกขอบาลเลยอะอาเมียนนายนกจูบิตาพิเศษตระหนักองสองบามาพุทธศาสนาคงสุลากาปุตตะปุตตะมาศศาสนาคงว่าศาสนาปุตตะงาศาสนาคงว่า อเมียยาอ๋อมโลทอยู่ปนิสเนโกยาปุตตะโกซายาปุตตะตมะลันเซนใจยันปยาเปรามโลอเมียยาสังสังเปรเลยลันเซนเปรเลยอายองอัชชัตตะกะอเมียยาสังสังเปรเลยตังกันตระนังกิสามิ ตั้งว่าพยากรณ์จะเตรียมกุศลตั้งว่าอารมณ์กุศลยาบุตรเดียร์นิมมานามาต้องชาร์จพบพอวันนี้มาเที่ยววันเว้ยปากูมาส่องนิมนียาเว้ยเรื่องเงี้ยเช่นต้องชาร์จนับปุยาด้วยแล้วเงี้ยไปเรื่องธรรมะไอ้ปุตตังตระนังกิสามีมาบาร์เรื่องปุตตะวัดตะปุตตะธรรมันตระนังกิสามีมาบาร์เรื่องธรรมะวัดตาตนา ตั้งอันตรนังกิสามียาติยาตัวอาภิญอาชาตกะอเมียยาอเมียยาวิชาวงชานียูบังยูนีริโกลานยองเปิดาพิลตาตั้งอันตรนังกิสามีตบอบแต่ยังอเลปุหะตั้งอันตรนังกิสามีโกเวตาริโคยามะ ธรรมสรณังกิสามิธรรมะเมผลในบ้านธรรมะข้าวเสร็จแล้วปัญจมีเดียกูธรรมะสาติเจติโทตันติหูอติตองบามีเดียกู ตระนั้นเสียเก็บเปล่าฉันทายาเท่าอย่างเดียกูเวียหูเวกิสามีกูเวสิกติมาปะอิยาเชนเบียกิสามีอาชาตังกะอเมียยาองซาอาสังวะกังสามัจฉะสิกปะอิยาเชนเบีย ก็อยากทำให้ท่านสรณะกุมารแต่ก่อนตอนนี้พิรามาอายุเพียงเล็กน้อยสาธุขอเสียพิจารณาบ่ตระหนักองสองบ้ามาอะไรอะธรรมะสรณะกุมารปาร์เรตธรรมะว่าศาสนาโกปิอาบาลเลยเนี่ยศาสนาโลเลขอเลยธรรมะโลเลขอเลยยศวิญญาณ เพราะว่าต้องชาบุญนิสเนติอดีตจะพิโอวะแล้วเนี่ยสมมาสบายเพียงแล้วเอราวสบายลงจริงจริงที่ทำมาป้องได้ทำมาตาดนาลูกขอบาร์
Dhamma lule khovare. Saungnette jang dhamma. Ape jama dvayao saungpe nane. Aucano jama pheyao saungpe nane. Aloisiya chanta yao yao po saungpe nane. Pira sayyama lujane pokore, chanta lujane pokore. Machoy ekhan saungta thaite. Nizan khandane makken nalu lukkan saungwe niyare kisa alongo. Ma asura ma pyo miziya. Alokshukte zavalo ma to miziya. Kuhu amaghan taungo yume. Diya samari tapare paungan paao. Tay saungpe nante jamle tamad. Tadnale tomyo shivare, tamale tomyo shivare. Salu pyora pariya patipa padiweta. Sakalu pyora lanya lanchao panta. Sakalu tongchao pyora kamaro. Lanyon taya, lanyon sadhana. Lanchao taya, lanchao sadhana. Pandai taya, pandai sadhana. အဲ့တော့ဘယ်တုံးချပြအောင်ပြောင်းပြောင်းမယ်ဆိုရင်ဒိဗ္ဗရောတူတူပါပဲစကလုံးနဲ့တုံးတာပါအစီအစဉ်ကောင်းရမယ်လမ်းကြောင်းခင်ထားရမယ်ခံယူဥတ္တေချက်ရှိရမယ်ဓမ္မယံမူတုံးချက်ဖြစ်သွားတာပေါ့သာသနာ၃ရဆိုတာလူတွေနေ့စဉ်လုပ်ရမယ်လုပ်ကိုင်း ဆောင်ရရမယ်ကိစ္စအလုံးတွေမူတုံးချက်ချမှတ်ပေးတာပါတာဝန်တာသနာခေါ်တာပါအစီအစဉ်ကောင်းရမယ်လမ်းကြောင်းကင်ထားရမယ်ခံယူဥတ္တေချက်ရှိရမယ်စေကောပလိုလုံထာမျိုးမဟုတ်ပဲဒီအစီအစဉ်မူလေးနဲ့သွားမယ်ဆိုရင်စီပွားရှာတာလည်းတရားအလုံးပဲစာဝယ်နေရင်လည်းတရားအလုံးပဲ မိသားစုရဲ့နေ့စဉ်ကြည့်တဲ့အလုပ်လဲတရားအလုပ်ပဲနိုင်ငံတော်ဝန်ထမ်းတာလဲတရားအလုပ်ပဲအယောင်အဝယ်လဲတရားအလုပ်ပဲနေ့စဉ်လူတွေလုပ်တဲ့အလုပ်တတိယညာတာဥဆောင်ပေးလိုက်ရင်တော့ကုသမဖြစ်နိုင်တဲ့ကိစ္စကတော်တော်နည်းသွားမယ်ဗျကုသိုလ်အရာများသွားမယ်ဗျ အဲ့ရမုတ်တုံးချက်ချမှတ်ပေးတာပါဗျလူအလုပ်တွေကိုပုံသွင်းပေးတာပါဗျစီစဉ်ကောင်းရမယ်ဆိုတာကပရိယလက်ညွန်ချက်အတန်လက်ညွန်ချက်အရာပေါ်ပြထားတဲ့မေခင်ရှိပါအဲ့ဒီမေခင်ရှိပါမှာကောင်းဆောင်ဖြစ်တဲ့တရားနှစ်ပါးတတိယပညာယပညာဝဉဏ်လို့လည်းခေါ်ပါတယ် အရိနပါဝမြေရံကောင်းဆောင်အဖြစ်ထားပါပညာကဓမ္မပညာကိုပြောတာပါကောင်းဆောင်အဖြစ်ထားပါဘာဖြစ်လို့လဲမိမိမှာကအစမရှိတဲ့သံတရားကသာထမ်းလာခဲ့ရတာထုတ်ရင်းနှစ်ထုတ်ရှိတယ်လေမနိုင်မနေနဲ့ထမ်းလာခဲ့ရတဲ့ထုတ်ရင်းနှစ်ထုတ်ဒုက္ခကိလေသာ တစ္ဆာလီဘာထမတုပ္ပသမုဒိယတစ္ဆာအကြောင်းရတဲ့နှစ်ခုပေါ့ဒုက္ခကိလေသာထုတ်ကြည့်ထားလာခဲ့ရပါတယ်တပွားလုံးလည်းသူရှိနေသူရှိနေရင်သူ့ကိုနိုင်တဲ့တရားမရှိရကျင့်ကြပူလောင်ပြီးတော့ဆင်းရဲရပြန်မာရပါတယ်ဗျဒုက္ခကိုကိလေသာကြိုးကန်တာပါတယ် ဒုက္ခကိုမကြိုက်ရင်ဒုက္ခကိုရက်ခွဲလို့မဖြစ်ပါဘူးဒုက္ခကိုကံတဲ့ကိလေသာကြိုးကိုလျှော့ပါဖြုတ်ပါဖြေပါဖြတ်ပါဓမ္မနိဂတာပါပဲဒုက္ခကိုမကြိုက်ဘူးဆိုရင်ဒုက္ခကိုကြိုးချီထားတဲ့ကိလေသာကြိုးကိုသာလျှော့ပါဖြုတ်ပါဖြေပါဖြတ်ပါအဲ့ဒါဓမ္မနိစနစ်တရားဥတ္တိမြံဥဆောင်ရမယ်
တရားကိလေသာကိုနိုင်ပါရဲ့ဗျဟန်တာခြင်းဖယ်ရှားခြင်းရှုပွားခြင်းဆိုတဲ့နိတုံမျိုးနဲ့အနာယူနိုင်ပါရဲ့ဟန်တာစရာတိလဖယ်ရှားစရာသမာဓိရှုပွားစရာဥပဒနာပညာတခါသမ္ပါပါပဲအဲ့တော့တရားကိလေသာကိုဟန်တာခြင်း ဖယ်ရှားခြင်းရှုပွားခြင်းဖြင့်အနာယူနိုင်တဲ့အတွက်စိတ်မညစ်ခြင်းဘူးဆိုရင်စိတ်မစင်ရဲခြင်းဘူးဆိုရင်စိတ်တောကမရောက်ခြင်းဘူးဆိုရင်အများနဲ့ပြဿနာမဖြစ်ခြင်းဘူးဆိုရင်တတိကိုမြင်မြဲဂိုင်ထားပါပြီးတော့ပညာကဒုက္ခအပေါ်မှာအလွန်ဩဇာညောင်းပါတယ်အတိပညာ မြတ်မလာတဲ့အခါကျတော့ဒုက္ခကပညာအောက်မှာတပည့်ခံပေးတယ်အဲ့ဒီပညာမရှိတဲ့အခါဒုက္ခအပေါ်တက်နေတယ်လေဒုက္ခအပေါ်တက်တော့ကုသလုပ်ပါအောင်လားလုံနိုင်ဘူးတက်ချီပြီမလုံနိုင်ဘူးအကြောင်းပါရင်မကောင်းဘူးမလုံနိုင်ဘူးအမှန်မအားတာပဲနဲ့ညာနေတယ်ပညာဒုက္ခအပေါ်ကနေတဲ့အခါကျတော့ ဒုက္ခတပည့်ပညာရှိရနိုင်တယ်ဗျအဲ့ဒီခါကျတော့ဒုက္ခကအာကျွန်တော်နှိမ့်ဆက်ဖို့လာတာမဟုတ်ပါဘူးခင်ဗျာလူဘဝမှာရဖို့အရေးအကြီးဆုံးကုသဟာတွန်းအားပါမှာလုပ်ပါတယ်ခင်ဗျာကျွန်တော်ကတွန်းအားအနေနဲ့ကုညီပေးဖို့လာခဲ့တာပါခင်ဗျာပြီးတော့လေဘဝမှာတည်ဖို့အရေးအကြီးဆုံးဖြစ်တဲ့အနိစ္စပါမမခိုင်မြဲဘူး ဒုက္ခဆင်းရဲအဆူရဲအဆုံးမရတခုမှကိုမပိုင်ဘူးဆိုတာတွေကိုလက်တွေ့တယုတ်ပြပေးဖို့ကျွန်တော်လာခဲ့တာပါခင်ဗျာပညာလက်ထက်ရောက်သွားရင်ဒုက္ခကအဲလိုဗျာအမြတ်ထုတ်ပြမှာဗျာတူပါအရှတကအမြတ်ရဗုဒ္ဓသာသနာတရားတတိညာတတိပညာကိုရှိရ ဥစ္စာဖြစ်တာပါပရိယလမ်းညွှန်ချက်ဖေယကောက်ယူလိုက်တဲ့တရားနှစ်ပါးလမ်းကြောင်းတရားကတိလသမာဓိပညာသိက္ခာသုံးပါးကိုပြောတာမိခင်ရှိပါဝချုံတာတဲ့သိက္ခာသုံးပါးပါတိလသမာဓိပညာတခုဒီတော့ဒုက္ခတပတခုဒီတော့နိဗ္ဗာန်သွားတဲ့လမ်း တခုဒီတော့အပူငိမ့်တဲ့လမ်းတခုဒီတော့ငြိမ်အချမ်းသာမှုအစရာမှာရယူတဲ့လမ်းတပြန်ပကတော်တို့ကမလို့ပါဘူးတပြန်လမ်းမှာသွားလို့နေပါမရောက်ပါဘူးဒီတလမ်းလည်းပဲရှိပါတယ်မိခင်ရှိပါဦးချုံတာတဲ့တိလာရဲ့တမာရီရဲ့ပညာရဲ့တိလာကကိလေသာအကျဉ်းစားရေဖယ်ပေးတယ် တိလကုံတေကာဝပေါ်တော့မြင့်တင်ပေးတယ်။သမာရိယကိလေသာအလတ်စားရစိတ္တမထာကြောင့်တောင်းကြတဲ့ကိလေသာအလတ်စားတွေကိုဖယ်ပေးတယ်အနိုင်ယူပေးတယ်။သမာရိကုံတေကာဝပေါ်တော့မြင့်တင်ပေးတယ်။ဝိပဿနာခေါ်တဲ့ပညာကကိလေသာအနုစားရမြုံးမပြုတ်သေးလို့အမြဲတွန်းနေတဲ့ကိလေသာအနုစားတွေ ဖယ်ပေးတယ်ဝိပဿနာရှုရတဲ့ဖယ်ပေးတယ်ပညာဆိုရမြန်မာနာတဲ့ကုန်တိခေါ်ပေါ်တော့မြင့်တင်ပေးပါတယ်တိခါဆုံးပါကအဲ့လိုအဆိုးကိုလည်းတခါလည်းဖယ်ပေးတယ်အကောင်းကုန်ကိုလည်းမြင့်သွားမြင့်တင်ပေးပါတယ်အဲတိခါဆုံးပါလမ်းကြောင်းခင်ထားပါသူကတကယ်လို့ရမှာအဲ့ဒီတိခါဆုံးပါပါ ခါယုတ်တဲ့ရှိရမယ်ဆိုတာကဘာနိုင်ဖို့ပြောတာမေဖို့နိဗ္ဗာန်ဒုက္ခလွတ်တာနိဗ္ဗာန်တခုတည်းရှိတယ်ကိလေသာပူငြိမ်အောင်လုပ်တာမေဖို့တခုပဲရှိတယ်အပြည့်ရှင်းတာလားဒီတရားတွေပဲရှိတယ်ဒါကြောင့်မလို့ဘာလို့လို့မေဖို့နိဗ္ဗာန်ဟုတ်တယ်ပါမေဖို့နိဗ္ဗာန်မရောက်သေးခင်လည်းပေါ်ရမှာတည်ငြိမ်ခြင်း ရင်ကျက်ချင်းအချမ်းချင်းဆိုရရောက်တတိယဝဘဲဥဆောင်ပြီးတော့ရအောင်ယူရမှာပါ
Hari Dhamma Surya Sadhanaga Shia Bhutta Gule Atta Kong Tuin Pirevya Amyatanana Poya Ashataka Amyaya Bhutta Sadhana Alaya Dhamma Sadhana Pshitaja Sadhana Shira Niyama Mata Yalna Soma Uttu Chompe Yavare Sadhana Shira Niyama Yalna Soma Uttu Chompe Yavare Ari Dadanava Buddha wo Atakong Tuan Pira Buddha ma Shira Nama Atakong Tuan Pira Aku Kukane Jara Yopai Senduru Seti Rodo Tad Kukane Jara Luri Sisa Dharava Lua Payapong Tuong Lema Tuna Mahu Payapong Tuong Tuna Nelule Kaba Mijiwa Mateya Mami Shiva Wo Pong Tan Tan, Po Yong Li Da Tu Pe La Va Long Long Tu Aung No Patu Ma Ma Tan Na Ma Va Lu Ma Pyo Ne Ta Po Chi Re Paya Shin Mi Lai Te Ta Ta A Long Si Re Na Pyo Ma Miya Tao Ma Ve Paya Pong Long Long Ji Tu Aung No Ma Pan Sin Na Ma Va Pong Tan Tan Po Yong Li Paya Ha Ti Lo Ve Lu Pong Tan Tan Po Yong Li Ta Pan Sin Pe Na Ma Va Papiloma Pansen, I Matulong Nayala, Long Payasin, Yakonga, Koma, Atula, Patu Matu on Lolomiava, Patu Matu on Lalomiava. Ella O Damasore, Nisanene, Damasa Bria, Lanya Nisanene, Paya, Pelube, Solao, Nyane, Naleau, Tenyo, Nayo, Mata. Atana so san on the law, Pong Po, Vito Pong Tantan, Po Tulo Peja Lavaya. Ella O Tamasi, Tamasi, Sipita Tadanan, the Buddha Sin, Sipri also Vito. Nyanema, Tamana, that Kong don't like Padavia. Salapila, then Dishinale, that Sadega Pondunya, the Po on Pongaqua, so Vito. Buddha Pongo, Ataletone, Kong Latun. So that all. Yoga Senduru Sulagaro Atama Pabuli Araukua Yuktiwu Yushin Chiyam Dhamma Atak Kumpu Nebhoya Paya Sono Kachane Soyale Ayodame Katobuli Yuktiwu Yushin Chiyam Atak Kumpu Pikama Dwa Ashataka Amyaya Buddha Sadhana Vubya Amyari Maliya Yoga Senduri Sulo ญาณวะเปยกุตุเนตะกุตุวะเนเนเนนี่ละพอยาเอราอเมญจันโลอเมญแท้จันโลอตุแท้จันโลโตเองแท้พะยาจั่วลาบิโตเองแท้โตพะยาจั่วลาบิโตเองแท้โตจ้องแท้พะยาจั่วลาบิโลญาณเนเมยเอาอัตตะคงเปนบิกามะเตพะยาสิเสญาณเนปอลาบิโสกามะตาสิโกเมปุญโซเมตะระนุคงสอดติเม ชูญาชีหลูแม่สนกะแม่ปอยาสนกะแต่ฝาแลตัตตระญาณเมสวะพะยาติญาณเนมาปองพอภิกขามาเวตัตตระญาพะยาญาณเนปองพอภิกขามากว่าพะยาสิสิเป็นสงกัจฉะนะเลยปารุตานะสิสิตื่นได้แล้วบ่ยาตานะสิสิเนี่ยตื่นได้ผิดแต่จังพะยาสิสิเป็นกว่าสนกัจฉะนะเตียละญาณมาแล ตัตตระญาณเมสวะพะยาเนี่ยยุบเส้นดูโตตะแทเตญาณเนี่ยอายุปุญญะเนี่ยตัตตระญาณพะยาผู้ปุญโญยะหลุยะละเนี่ยอโจยะละตุตุบาเวอะอย่างปัญญาเนี่ยธรรมปัญญาธรรมอติเนี่ยอัตตวินกงตวินอะละปิโรมาพะยาสนกัมมาเนี่ยยุบเส้นดูหลอกกัดแต่ปกโกจารอายุผู้จีพอตะชุกัดทา แล้วเพียงสักวันที่เดียวจะมาสอนเลยเถอะเห็นนั่นนู่นตรงนู้นชิดนั่นนู่นจะสอนนี่เรื่องนั้นนั่นนี่สิเถอะแต่ที่เรื่องชีวิตเพลาเถอะมองเรื่องชีวิตเป็นเราเถอะสอนเราเถอะพยายามมาเต้นอะไรเต้นเลยแต่ตอนนี้จะพยายามรู้อายุยุติธรรมได้ทั้งวันเถอะธรรมะตัวใดชีวิตพวกเขาอ่ะมีนั่นตัวเราแต่พยายามสอนนกกันทั้งวันเลยเถอะเขาเต้นเขาเต้นพยายามสอนนกกันเถอะเนี่ยอะไรจีนอะไร Lepas ini biasa, kita tahu memarahi dia. Nilai alam pekabar,
ตะคามะกองมาพ่งไปว่าบ่ซ้ําไปอาราจีบาอะเหมยิกะก็ปฐมมามาบ่เวเนซ้ําไปมาเวบ่ทีรอเนเนกะเนเนซ้ําไปปี้ย่อบ่แล้วตัวปี้ย่อหลอกไปหลอกตาเลยปี้ส่งเนี่ยธรรมะคงมาป่าวเลยอะมาอะชาตักกะอะเมยยะพุทธะตาธนาปริณิพพานสัมมิตะพะยาก็มีมีธรรมเนี่ยชาเมเลยยามาผิดมีชาอะเมยก็อยู่ว่าเปพะยาใส่ๆก็ส่งกะเจนน่ะกว่าธรรมะกะตะติเนปองพ่อแม่ ตราดิยะเนลักขะเมตมะดีเนสุสัยเมปัญญาเนอัตถะคงตวยเมปิยะเสียรอยตะบาบาโกกัตตะโลเตชะสันโนกัปปะเรยะตะไบเถปะกาญญะเนมาสังตะบาสาเถเฮงาตงโยชิตะโยตะขวัสสีเถตะตะยะมงชีมงกะตะบวยตะตะยะเถ တတိရှိတတိယတဘောသတ္တယထေတွေ့ခံလေးပါနာမချတာတော့တုံးရီလေးပါနာမယန္တာလတောဝပတန္တယကိုလေးထေလောတာလေးတွေအဲ့လိုထေပန္ဓမစုပေါင်းပြီးတော့ဘုရားရှိသွားခုနကတော့တုံးချက်အတိုင်းပဲလေစီစဉ်ကောင်းရမယ်လမ်းကြောင်းခင်ရမယ် ဘုရားရှိပါနာရှိရမယ်ဒီမူတိုင်းမဲ့တတော်နေစာမြတ်စွာဘုရားအာယုံပြပြီးတော့ဘုံမေဖို့နေပါဦးတဲ့ပြဆန္ဒကလည်းပါတယ်ဗျာသူဘုရားစီစီကိုကပ်ပါတယ်ဗျာဟိုကနိုင်ဝလာအနာမထိုင်ဆောင်နေလဲဆောင်ပေါ့မဆောင်နိုင်ဘူးဆိုရင်လဲတန်စကားအောင်ဆောင်တဲ့ခုလောက်ရအောင်စီစီပြီးတော့အလာနဲ့ဖုံးအုပ်ထားပေါ့ဗျာ အလုံးပကြီးမဟုတ်ပါဘူးဖရာလက်တော်နဲ့မှာပြီးတော့ဖုံးပစ်နေအောင်သူဖရာလိုကတာလေကွာသူအသက်ကောင်းဖန်တာတယ်လေရုပ်တေကိုရုပ်ရှင်သွန်တာတယ်လေကိုညာနဲ့မှာညာနဲ့သွန်တာတာပါလက်တော်နဲ့မှာဖုံးပစ်နေလာအောင်တန်စကားကိုဆောင်ဖို့ပါပါလေအဲ့ဒါဖုံးအောင်တာအဖုံးမပါတော့လေကြွတူပိုးဟတ်တူရန်ကောင်လို့ရရှုပ်တယ်ဗျာ အဲ့ဒါနဲ့နိုင်ရလောက်ကြာသွားတော့ဘုရားရှင်ဆုံးဖုံးပေးလို့ပြီးပြီဆုံးဖုံးပေးလို့ပြီးပြီညာနဲ့ပြီးတာလေဓမ္မအတိလေဗျာသာသနာဓမ္မအတိလေဗျာဘုရားရှင်ဆုံးဖုံးပေးလို့ပြီးပြီဆုံးဖုံးပေးလို့ပြီးပြီဆုံးဖုံးပေးလို့ပြီးပြီဆိုတော့သူဘုရားအရှိကိုဆံကလည်းရတယ်ဗျာဘုရားရှင်ရှိကိုဆံကလည်းရတယ်သူရဲ့ဘုရားအာယုံပြုနေလေးကိုလည်းကြည်ပါဦးဆေဖဲဝန်နဲ့တော့ တတိယနေ့ဖို့ဆေဖဝနေတရားနေ့လက်ခံသမာဓိနေ့ဆုစိတ်ဆေဖဝနေပွဲစံတရားပြညာနဲ့အသက်ခုံးသွင်းဆေဖဝနေပွဲစံတရားဆေဖဝနေတရားဓမ္မဆောင်အားနဲ့ဘုရားမပေါ်မခြင်းပေါ်ပြီးတော့မှဘုရားရှိစီကိုမိအောင်လိုက်ပြီးတော့ဆုံးကတာဗျဘုရားရှိစီကိုဆောင်တော့ကလည်းရတယ် ဘုရားရှင်ဖုံးပေးပြီလို့ဆိုလဲဆုံးခဲပဲပေါ်စံတွေကလဲဆုံးပစ္စည်းဟာဆုံးခဲပဲပေါ်စံရတခုမှမပါတော့ဟိုရအလုံးစိဖွဲ့ဝင်ဖြစ်သွားပြီလေအမြတ်ရအောင်ပြောပါတယ်စိဖွဲ့ဝင်သွားတဲ့အတွက်ကြောင့်ခဲပဲပေါ်စံဆုံးခဲရဆုံးစီမပါတော့ဟိုရကိုယ်ကောင်းယူပြီးစားတော်လို့ရတယ်ဗျ တိခါသမားကြီးကြီးမားတဲ့ဆံဃာတော်များရွတ်ပေးတဲ့ပရိယေများလိုပဲအာနိသင်ကြီးပါတယ်ဗျာ။ဂျမ်းမကြီးတွေ့လဲကောင်းနေအန္တကင်းရဲ့တွေ့လဲကောင်းနေဖះရှိရညံတတ်တွေတကိုးတတ်တွေကိုရှိကိုကူးယူဖို့အရေကလည်းကောင်းနေဗျာ။အမြတ်တင်များကြီးရတယ်ဗျာ။အဲ့တော့ဓမ္မအတိပြသားတဲ့ပုဂ္ဂိုလ်များဘုရားဆုံးတော်ကတ္တာဘာနဲ့တပေါ်ဗျာ။ဖះရှိရလဲဆုံးတော်ကရရဲ ဖရာတဆူစားလဲမြတ်တော်အောင်တည်တည်ချာချာအာရပါရလဲကာရလဲဖရာရှင်ဖုံးပေးပြီးတော့ကျန်တဲ့ဖဆုံးခဲပဲပေါ်စံလဲဆုံးမပြတ်တော့ကိုကိုယ်လည်းမကောင်းယူပြီးစားတော့လိုက်တဲ့အဝါပဲစားလိုက်တော့တယ်နောက်ဆုံးစားလို့ကိုပဲစားရပါဗျာဆုံးပြစီအောင်လုပ်တော့လေဆက်ဖက်ဝင်သွားပြီလေ
Tadini po, tadani lekan, samarini susai, pinyane te kongdun, amyati nyai tula valya. Aya, asyataka amyaya, bhuta tadana. Tajua bhyaso no saya. Lakane piora shireya, he, bhyaso no misagambu, doka yaule me. ตัวจารุจาบุเรเตเนเนี่ยอภิสงโนหุบมะโปเผยฌานะตังกะปรินิพพานสังฆามีมะโปสงฆะโซเรจองละกะชิบะรินเตตากะพะยามุชิเตตังกะริเอซงพงเปโบจัวซงเปโบพงเปจัวโบเปปันฑาเรเนี่ยเอซันซะเปนโบซันซะจัวโบเปปันฑาเรเนี่ยสงฆะจองละกะวะพะยาเนตวะตังกะรอเนี่ย เอ็นสงพงไปจั่วบ่เป็นดาโรพระญาติละขันมาเลยเนี่ยสงฆ์เนี่ยพระญาติเป็นปรินิพพานสังฆานี้ဆိုတော့พระญาติเนี่ยตัสสะจำมาอยู่ด้วยဆိုပြီးတော့ทุกขระมัตตวะဆိုเลยแค่ไปโพสิโนโนญาญะเต็มๆมวยๆเอ้าติตันซีเซนไปเลยเนี่ยปิตาတော့พระมุชิตะตังหาริเอ็นจั่วบ่เป็นมาเลยเนี่ยพระญาติจั่วมาเลยเนี่ยพระญาติเอ็นหยอดต่อสงฆ์ละอนาคต ဆောင်းသာဟောဒီတုဂရမတ္တဝခဲပွဲပေါ်စဉ်ဒီကွာငါဘုရားကိုပဲကပ်ပါနော်တန်ဃာရီမကပ်ပါနဲ့ကျန်တဲ့ဆုံးခဲပွဲပေါ်စဉ်ဒီကိုပဲတန်ဃာကပ်ပါနော်ဆောင်းသာလည်းဘုရားရှင်ရဲ့စီအစဉ်တိုင်းပဲကပ်ပါတယ်ဖုံးပေပြီးပြန်တော်တဲ့အမြာကြီးဆိုတော့ပဲကုန်ပါလေဗျာဘုရားရှင်ရဲ့တုဂရမတ္တဝခဲပွဲလည်းကျန်သားပဲတန်ဃာရမြာဖုံးပေတဲ့ဆုံးခဲပွဲပေါ်စဉ်လည်းကျန်သားပဲ จันทร์พระญาติเนี่ยสงนัตถ์ขอสงนัตถ์หอริงาพระพุ่งไปโลจันทร์ตุกรามาตวะเขไปพอสิพระญาติโหละไม่กันเนาะลูกดิโหละไม่ซวยเนาะอกลงต้นแท้มีจิตเนี่ยมาหยุดเปลี่ยนเลยเนาะเอ้าเจ้ากูแต่เนี่ยคุณน่ะหลบเนี่ยเปล่าเนี่ยปกติอ่ะตลอดอภิสงหุบผมบ่พอ ဘုရားရှင်ရမင်းမြေပုံပေးပြီးတဲ့ဒုက္ခရမတော်ခဲပွဲပေါ်စပါပြီလို့ယဟန်ဒီလက်ကခွင့်မပေးလူတွေလည်းကျွေးခွင့်မပေးရတာလေနတ်ဩဇာပါနေလို့တဲ့ဗျအဖြေရတာပဲနတ်တရားလည်းဘုရားရှင်နောက်ပေးဆုံးဖုံးပေးတဲ့ဆွမ်းဆိုတော့ကိုယ်တော်တားလို့ရင်ရတာနတ်ဩဇာလည်းအများကြီးတက်လိုက်တဲ့တည်းတော်တော်လေ တယ်တဲ့နာဝဇာရီလည်းလူမျက်စိနဲ့မမြင်ရတယ်တယ်တဲ့နာဝဇာရီလည်းလူမျက်စိနဲ့မမြင်ရဘုရားရှင်ကမင်းတို့သာတည်ရတာနာဝဇာလူစားလို့အစာမကြေဘူးတဲ့ဗျာအစီအိမ်နဲ့တိတ်များအစာမကြေနိုင်ဘူးတဲ့ဘုရားရှင်ကတော့အစာကြေတဲ့ဗျာအောင်ဩဇာပဲဘုရားရှင်ကငါဘုရားကလွှဲရင်ဘာတဲ့တကယ်ခဲ့ပဲပေါ့စေတုက္ကရာမတော်ခဲ့ပဲပေါ့စေနာဝဇာပါလို့ဘသူစားစားအစာမကြေနိုင်ပါဘူး အယောအစာမကြီးဒုက္ခရောက်မှာဆိုလို့ဘုရားရှင်ကတွန်းတဲ့နေကြီးတမအမြုတ်ခိုင်းတာရ။ယာနေဖုံးပြီးတော့ကြံတဲ့ဆုံးခဲပဲပေါ်ရှင်ပါမမမေးကိုရ။ကုက္ကလာလူတွေကတဲ့ဆုံးခဲပဲပေါ်ရှင်ကနာဩဇာမပါပါဘူးရ။သူရင်ကိုရင်ချက်ပြုတ်ပြီးကတာလွတ်လွတ်လပ်လပ်စားလို့ရပါတယ်ရ။ဒါကြောင့်အရှာတက္ကအမြတ်ရဗုဒ္ဓသာသနာ ဖရာလည်းဆုံးကတ္တတယ်ဗျာကိုစိတ်ကိုလည်းစိတ်ဖဲဝင်အောင်လုပ်တတ်တယ်ဗျာတတိလေးများများကိုယ်မိတ္တလေးများများပို့သမာဓိလက်လေးများများလုပ်ဝိပဿနာတိလေးများများကြာကိုစိတ်ကစိတ်ဖဲဝင်နေကိုစိတ်ကလေးတွေကကောမှာကြာမှာကြောင့်ချမ်းသာကြောင့်တက်ရှိကြောင့်ပဲပေါ်နေပါရောက်ကြောင့်ဖြစ်တယ်အားကောင်းဒီပဲတိုးတယ်ဒါကြောင့်ဗုဒ္ဓကိုလည်းအသက်ခုန်သွင်းပေးပါတယ်နောက်ကတန်ခါကိုလည်းပေါ်ပေးပါတယ် သံဃာကိုပေါ်ပြီးတော့ရှင်ပြုတော်လဲဓမ္မနီးပဲ။ယဟန်ခံတော်လဲဓမ္မနီးပဲ။ဓမ္မနီးစနစ်နဲ့ပဲလုပ်ရပါတယ်။သံဃာပြည့်တော်လဲသံဃာကုံကိုဓမ္မကပဲကုံတန်ပေးပါလား။ပြီးတော့ဘုဒ္ဓဇံသံဃာကိုအရိယသံဃာကုံအာယုံပြုပြီးတော့မြင့်ပြီးတော့လူချင်းတန်းချင်းပူဇော်ခြင်းလဲအဲ့ဒီဓမ္မနည်းပဲမြင့်လို့ရပါတယ်။အရိယမဟုတ်သေးပါမဲ့ ကျန်တဲ့အချိန်ကလည်းအရိယာဖြစ်ကြလမ်းကလည်းအရိယာသွားတဲ့လမ်းဖြစ်နေလို့အရိယာသံဃာဖြစ်ဖြစ်အာယုံယူပြီးတော့မှ
ရှုလို့တန်းလို့ပူဇော်လို့ရပါတယ်ဗျဓမ္မရဲ့အရှိတ်ကိုတုံးတာပေါ့ဗျအသက်မှာပါတဲ့ယောဂဆင်းတို့တောင်အသက်သွင်းပြီးတော့ကုန်သွင်းပြီးတော့ပူဇော်သေးတာပဲအသက်ပါတဲ့တန်ပါကျတော့ကုန်သွင်းတာမှာပေါ့အဲ့လိုစားရအမြဲကြီးပဲဗျအရှာတက္ကအမြဲရဗုဒ္ဓသာသနာဒီကနေ့ပြတဲ့ကိုရင်ပေါင်းစံနာလေးပေါ့ ဘုဇောနိုင်တယ်လူတိုင်းနိုင်တယ်ဗျအရိယာတို့မဟုတ်သေးဘူးတပည့်များကိုဓမ္မညာနဲ့အသက်ကုန်သွင်းပြီးတော့မှလူတိုင်းရတကယ်အရိယာလူရသလိုပဲအကျိုးအာနိသင်ရလကအမြားကြီးရပါတယ်ဗျအတူတွေအမြတ်တွေရပါတယ်ဗျအဲ့ဒီဓမ္မကအလယ်ကဓမ္မကိုလည်းဂုံပေါ်ပေးပါတယ်ဂုံပင်ပေးပါတယ်ဗျကျင့်ရမယ်တရားကကုဏတိလာ သမာဓိပညာတိခါသုံးပါတိခါသုံးပါဆိုင်ရလေခုနကိလေသာကိုသုံးစင်ခွဲဖယ်ရတယ်မြတ်နိုးပဲကောင်းလာတယ်လူရဲ့ဂုံသုံးခုကိုလည်းဘောတော်ပြန်တင်ပေးပါတယ်တိလာပြောရင်ဇရဏကုံပါလာပါပြီ။အိုးပုံညာကိရိယာဝတ္တုစေပါမှာဒါနစီတာပါဝနာအဖြစ်သုံးမျိုးပေါင်းလိုက်တဲ့အခါကျတော့ အပ္ပသယနာဆိုတော့တိလာတဲ့တွန်တာတယ်ဗျအပ္ပသယနာကုန်ချီသူမျိုးယူသေးတဲ့လေးစားတဲ့အချင်းကိုတိလာထဲမှာတွန်တာတယ်တရဏဂုံနဲ့ပ္ပသယနာသဘောမျိုးပဲဗျာကုန်ကကြီးဆုံးဖြစ်တဲ့ရဏမြတ်တောင်းပါဦးမြတ်မြတ်နုံနုံလေးစိတ်ကပူဇော်တာဒါကြောင့်တိလာထဲမှာထည့်လိုက်တိလာပြောရင်တရဏဂုံပါသွားပြီအဲ့လိုလို့တော်တယ်အဲ့ဒီမိုးအတိုင်းပဲလုံးရမှာဆိုတော့ တတိယရှိရတာတိခါသမလမ်းကြောင့်ခင်ဘုန်းနေပါဦးတဲ့ဒီတိုင်မှာလောပါတယ်ဘာလို့လဲဆိုတော့အလူဘတော်ပฏิပတ်ထမှာမပါဘူးလေဗျပฏิပတ်ထပါစေခြင်းတော့နိဗ္ဗာန်ကျေစုနိဗ္ဗာန်ရောက်ကိုကကျေစုပြုစေခြင်းတော့နိဗ္ဗာန်သွားတဲ့လမ်းကြောင်းပေါ်ဒါနတင်လိုက်တာပါဗျအလူလုံးမဲဆိုတဲ့အခါကျတိခါသမလမ်းကြောင့်အရင်ဆုံးခင်လိုက်တော့ပါတယ်တိခါသမခင်တဲ့တရဏဂုံကပါသွားတယ် ဒါနပေါင်းလိုက်တော့ဒါနတရဏဂုံတိလသမာဓိဝိပဿနာနေစဉ်ပုံမှန်လူတွေပေါ်ပါပါနဲ့လုံရမယ်ကုတုံအားမျိုးပါဗျနေစဉ်အတိုးထည့်ရမယ်ဥစ္စာပါအမြတ်ထည့်ရမယ်ဥစ္စာပါဗျလူရဲ့နေစဉ်အလောကကိုမှအယဉ်ရှာအတိုးထည့်ပဲလေအယဉ်ရှာအတိုးထည့်အယဉ်ရှာရမယ်အတိုးထည့်ရပါနေစဉ်ပုံမှန်ပဲဓမ္မကအတိုးအမြတ်တွေထည့်ထည့်ပေးတာပါဗျ စာရီယာမေပေးတာပါ။ဟောမြတ်စွာဘုရားဟောတဲ့တင်နာစကားမှာခြေသားတို့ခြေသမီးတို့လူဝါမှာအတုတ္တရစီဝါကနှမျိုးရှိတဲ့ကွယ်ပစ္စည်းဥစ္စာအယဉ်ရှာခြင်းပစ္စည်းဥစ္စာတိုးချဲ့ခြင်းတရားအတုတ္တခြင်းပစ္စည်းဥစ္စာជីវတ်တုတ္တခြင်းတရားជីវတ်တုတ္တခြင်းလို့ជីវတ်တုတ္တတာနှမျိုးရှိတဲ့ကွယ် အဲ့ဒီနှစ်ခုမှာတရားကြီးပါတုတ်တက်တုတ်တက်ခြင်းကတာခံမာတဲ့မြင့်မြတ်တဲ့ကြီးပါတုတ်တက်ခြင်းကွယ်ဆိုတော့စကလုံးကောင်းချစ်ချလိုက်တော့ဩပစ္စည်းရှာတာအယဉ်ရှာတာကိုပစ္စည်းကိုမှအယဉ်အနိလောက်ပြီးခါမှာကောင်းမွန်တရားတိုးအောင်ကြိုးစားဩဒါအတိုးအမြတ်ထဲတာကိုရှင်းရှင်းလေးပြထားတယ်လေနေရှင်ပစ္စည်းဥစ္စာရှာတာက အဲ့ဒီပစ္စည်းကိုအကြောင်းပြပြီးတော့ခေါင်းမရအောင်လုပ်တာကအတူထဲတာအမြတ်ထဲတာပစ္စည်းကိုရှာလိုက်တဲ့ဒီပစ္စည်းဟာကုသိုလ်ဘက်ကမရောက်ဘဲနဲ့ဂုံသွားရင်အရင်ပြုတ်သွားပါရဲ့အတူအမြတ်မလာတော့ပါအဲ့ဒီပစ္စည်းကိုဒါနတရဏဂုံတိလသမာဓိဝိပဿနာပေါ်ထုတ်ပေးနိုင်အတူအမြတ်ကိုပေါ်လာပါလေ စာရိယမယုနာပါလေ။အဲရောက်သာသနာကျေးဇူးကြောင့်မလို့အတိုးအမြတ်တွေထဲလို့ရတယ်အတိုးအမြတ်ထဲစီရပါကုမာရာကြတဲ့အရင်က6ခုလောက်ရှိတဲ့ဆိုပါတော့တေကမိမိခန္ဓာမိမိခန္ဓာကအရင်မြတ်အတိုးကတော့သာသနာ
အတိညာနဲ့တထကြီးဟာအများကြီးရမလားမိမိတို့ခန္ဓာကြီးလေအတူအမြတ်တည်းအများကြီးရမယ်ဒါနာသရဏဂုံသီလသမာဓိဝိပဿနာအရင်ခံတယ်ပါရမီအနှစ်ကုသိုလ်စိတ်တွေအများကြီးအတူအမြတ်ထဲလို့ရမကန်တဲ့အတိညာဓမ္မအတိညာမဲ့လိုအပ်ပါတယ်တတိယကအတူနေမိသားစုရဲ့သာသမိစရဲ့မိသားဇာတိအရင်တွေပြအမြတ်တင်ဖို့ရတော့အရင်တွေပြ တို့ကလည်းဓမ္မအတိညာနဲ့အတော်အမြတ်ထဲရမှာတို့ကအကြောင်းပြုနေတဲ့ဒါနတိလာပါဝနာတို့အောင်လို့ကုသိုလ်ငါမျိုးတို့ထဲတို့ကိုလည်းတို့ထဲပြလိုက်အမြတ်ထဲပြလိုက်ဓမ္မသူလည်းကိုယ်နဲ့တွေ့ရကြနမယ်တို့ရောက်တို့ကြောင့်ကိုမှအတော်အမြတ်ရမှာလဲကွာတို့နဲ့တွေ့ရကြနမယ်ဩသာသမိတွေဟာတို့အတော်အမြတ်ရဖို့အတွက် ကံဆောင်ပေးတာပါလားလို့အမြင်ရှင်းရဲ့ကြည့်ကြမှာဘဝရလက်တွေပေါ်ပေါ်ပါပါရအောင်ဆန်းဆောင်ပေးနိုင်ရပါလိမ့်မယ်ဗျတန်ထားဖို့မဟုတ်ပါဘူးဗျစံအားပြဖို့ပါဗျတတိယပစ္စည်းဥစ္စာပစ္စည်းဥစ္စာရှာတာအားလုံးဒီအရင်နေကြည့်ပဲခုနအာမိတဟုတ်တိစွာပစ္စည်းအရင်ပါဗျအဲ့ဒီပစ္စည်းကိုအတုထည့်အမှအမြတ်ထည့်အမှဗျ ကိုယ်တိုင်တောင်းရင်တိလသမားကြီးပညာပေတံတို့ပေးရင်ခုနပြောတဲ့ကုတ္တမအမျိုးအတူအမြတ်ထဲရမယ်နောက်ပဲတော့တုံးမပြေလို့အမိုက်တဲ့ပြင်ဝိပဿနာရှုတိတန်ကြီးဘာခဏမပြင်းနဲ့ဝိပဿနာရှုအတူအမြတ်ထဲပြီးခါမှသာအမိုက်တဲ့ပြင်ဘယ်ပစ္စည်းမှလည်းမရှိခြင်းနဲ့အလကားကုန်သွားတဲ့ပစ္စည်းမရှိရဘူးကိုယ်ကတော့အတူအမြတ်တစ်ခုကိုပေးခဲ့တဲ့ပစ္စည်းတစ်ပြည့်ရ တတိယဥစ္စာပညာနဲ့ဝိပဿနာပညာတို့တာချင်းချင်းတက်လိုက်ပျောက်တဲ့ပစ္စည်းကပြတ်တဲ့ပစ္စည်းကဘာနဲ့တန်တာပါကွာဝိပဿနာဉာဏ်ကတံပေါ်မဆုံးပြနိုင်တဲ့မြညာပညာနိဗ္ဗာန်အထိချေစုပြမှာပါမဆုံးပါဘူးကွာဝိပဿနာနဲ့တို့တက်လျော်အမြတ်တက်လျော်ပေါ့ဘုရားသာသနာနဲ့တွေ့ရတာဗျာစိတ်တော့ကဖြစ်เสียနေရတယ်မှာစိတ်ကိုအချမ်း သွားစေပါလေဗျာရှိကိုအတဲပြီးမသွားစေပါလေဗျာဆာဝေရစေပါလေဗျာဟောသာသနာကြောင့်မလို့ရလက်တရားကြီးစုံများလုံးလို့ဟောဗုဒ္ဓသာသနာ2006ခုနှစ်ကိုအကြောင်းပြုပြီးတော့သာသနာလည်းများကြီးကိုမြတ်မြတ်နုံနုံနဲ့အာမိတ္တသမဏေပူဇော်နေကြပါလေဗျာလေရအတ္တပညာ အတ္တပညာသင်တာအလုံးအရင်နေကြည့်ပါရဲ့အပြအမြတ်မဟုတ်သေးဘူးဗျအတောအမြတ်မဟုတ်သေးဘူးဗျအတ္တပညာစာလို့သိတယ်စာလို့တတ်တယ်သာသနာပြမှာပရိယတ်ကိုသင်ယူတယ်လေ့လာတယ်ပရိယတ်သက်သက်လောင်းနေဆိုရင်အရင်မှသိဗျဓမ္မဆောင်အခုနပြတဲ့တိခါသမဘောင်တဲ့ကိုတွန်းလိုက်ပြီးတော့မှလက်တွေ့ကျင့်တဲ့အရှင်ရောက်ခါမှတရားကောင်းမှုတရားပေါ်အောင်ဖော်ထုတ်ခါမှ အတုအမြတ်ထဲမှာရောက်ပါမှာပါဗျအတ္တပညာကိုကျင့်တဲ့ပညာသိတဲ့ပညာကိုယ့်ဟာကိုယ်ဆရာလုံနိုင်တဲ့ပညာအဲ့ဒီပညာချင်းမြင့်ပြီးတော့မှကုသိုလ်မလုပ်ဖဲမနေနိုင်တော့ရှေဝန်သာသွားရအကုသိုလ်မလုပ်ရဲလောက်အောင်ကြောက်သွားပြီဆိုရင်ပညာစစ်သွားပါဗျအတ္တပညာအရင်မှသိပါသူ့ကိုအတုအမြတ်ထဲရောက်ပါပါအကုသိုလ်ကြောက်သွားရဲ့ သူမလုပ်ဖဲမနေနိုင်ရဲ့အကုသိုလ်ကြောက်သွားလို့ကုသိုလ်မလုပ်ဖဲမနေနိုင်ရဲ့အဲ့ဒါအတူအမြရပါရဲ့ကုသိုလ်ရဲ့အများကြီးအောင်ယူထမ်းတော့ပါရဲ့ပင်စမကဒုက္ခဒုက္ခအရင်လေဗျဒီတိုင်းကအရင်မဲ့သူ့အောက်မှာနေရာမှာပဲငိုနေရာမှာပဲပူနေရာမှာပဲလောင်နေရာမှာပဲဆင်းရဲနေပြန်ပါနေပါလေ အတုထဲပါအမြတ်ထဲပါဒုက္ခကကိလေသာနဲ့ပေါင်းမှာစွာတာပါကိလေသာကိုခွာထားနိုင်ဒုက္ခကကုနာပြောသလိုပဲဉာဏ်အောင်ပညာအောင်မှာတပည့်ခံပြီးတော့ပေးတာပါဗျာဒါကြောင့်ဘုရားရှင်ရဲ့အပ္ပမာရိနသံပါရိထာဆိုနောက်ဆုံးစကားကလေးတိတဘောပါစေတရုတ်စေသမီးတို့ တဲ့တို့ရဲ့ဒုက္ခကိလေသာနဲ့မပေါင်းစင်နေကွဒုက္ခကိလေသာနဲ့ပေါင်းရင်စွာလွန်းနေကွ
ကိုယ်တည်းကိုရှုံးရတယ်ခွဲကိလေသာကိုအပမဒသတိအရင်ခံနေဆောင်ရတယ်ဘေးဖယ်ထားတယ်ကွဒုက္ခတက်တက်ကမစွာဘူးကွပညာအောင်မှာတပည့်ခံပြီးတယ်အဲအောင်ဒုက္ခကကိလေသာနဲ့ခွာပြလိုက်တဲ့အခါကျတော့သူကတော့မြတ်တယ်လို့ရသွားပြီလေ ဒုက္ခကိုတွန်းအားဖြင့်သုံးပြီးတော့ဘုသူများများလုံနေတယ်ဒုက္ခကိုတတိဆိုင်ညာနဲ့ရှုပြီးတော့ဝိပဿနာရှုနေတယ်နေစာဒုက္ခအနတ္တမြောင်းရှုနေတယ်ဒုက္ခကိုတောင်းတော့အမြဲထဲနေနော်ဗုဒ္ဓသာသနာဗုဒ္ဓသာသနာအာကိုကိုကောင်းလိုက်တာအာကိုစီယံတိတ်ကောင်းလိုက်တာအဲတော့ဒုက္ခကိုဝိပဿနာရှုလို့ရတယ်အတူအမြဲထဲလို့ရတယ် ဒုက္ခထတ်တော့မလောက်တာကိုတိုးအမြဲပြောတာမဟုတ်ပါဘူးဒုက္ခကိုအကြောင်းပြီးပြီးတော့ကောင်းဖို့ခုနကတော့အာမိသာဝတိဓမ္မဝတိမှာကိုအာကိုရမယ်ကိုကိုတောင်းရမယ်ဓမ္မဆောင်အကောင်းဖို့တရားတိုးလာမှသာအမြဲလို့ခေါ်ပါတယ်ဗျဒုက္ခတစ်ခုကိုဒုက္ခနှစ်ခုပြောင်းလို့ထားတော့တိုးလို့မပြောပါဘူးဗျအဲအောင်ဒုက္ခကိုလည်းအတိုးအမြဲထဲနေတယ်ဗျပြီးတော့မှ กิเลสตาญาณสงสารจะชอบคุณเนาะกิเลสตาตัวเนี่ยอิญเมียเนาะอิญนี่คือว่าจานาบาอีญาตันเตยะได้ชอบปาละแกละวะไอ้กิเลสตาอิญก็แล้วคุณน่ะตติญญาเนี่ยไกลหันตาลงยาได้เผ่ชะลงยาได้ชุบปาลงยาได้กิเลสตาอสิกโกติละตมะรีปัญญาอัตตกะเสพอลงยาได้วิปัตตนา မတေးရှိဖို့လိုရတယ်အရှိဖြစ်ရှိဖို့လိုရတယ်လေဝိပဿနာရှုကြတာကိလေသာကိုအရှိဖြစ်ရှိဖို့တယ်ကိလေသာကိုမတေးရှိဖို့တယ်လောကမွေရှိဖြစ်ရှိထုတ်တယ်ပါအရှိပြင်းနဲ့မွေကိုပဲဖမ်းပြီးတော့မှမွေတဏ္ဍာကအရှိကိုထုတ်ယူတတ်တော်ပါတယ်နဲ့အရှိဖြစ်ရှိဖို့တာပါဗျာဒီတိုင်းပါပဲ သာသနာနဲ့တွေ့ရတဲ့ပုဂ္ဂိုလ်သာသနာအရှင်ကနည်းနည်းနုံနုံအရှင်မှမဟုတ်တာကိလေသာအရှိကိုတည်တည်ချာချာထုတ်ဖန်ဓမ္မတဘာဝရည်နဲ့ဝိပဿနာရှုကိလေသာတောင်ဝိပဿနာရှုနိုင်တယ်ဝိပကိလေသာဝိပဿနာရှုနိုင်တာကတည့်ရကြည့်ရှုလို့မရဘူးဗျတတိနဲ့အရင်ဆုံးကိလေသာဟန်တာ ဖယ်ရှားရတယ်တတိတသနဲ့ဟန်တာတယ်တတိဝရိယတွေ့ပြီးတော့ဖယ်ရှားတယ်ကိလေသာကင်းစင်သွားတယ်ဝိပဿနာဉာဏ်နဲ့ရှုခြင်းတော့တတိယအဲ့ဒီချုပ်ပြောက်သွားတဲ့ကိလေသာပြန်ပေါ်ပါတယ်ရှေ့စိတ်ဖြစ်ပြီးနောက်စိတ်တည်တိုင်းအပူစင်သွားချုပ်ပြောက်သွားတဲ့ကိလေသာပေါ်လို့ရဲ့ကိလေသာလာခဲ့ခုနကကိလေသာလာခဲ့တတိယခေါ်လိုက်တယ် လာပါပြီခမညာတော့ပြင်မဲ့အသေးပေါင်းပါခမညာချုပ်ပြောက်သွားတာပြောတာကိလေသာနဲ့တတိယတွဲလို့ဘလို့မှမဖြစ်နိုင်တော့ဘူးလေတတိယအရှင်တအားကြီးတော့ကိလေသာဘလို့မှပြန်ဖြစ်တော့မရဘူးချုပ်ပြောက်သွားတဲ့ကိလေသာတတ္တိကိုပဲတတိနေဖို့ပြီးတော့ဝိပဿနာဉာဏ်ဖြစ်ပြရှုတာဗျအဲ့ဒါကိုအရှိဖြစ်ဖြစ်ဖို့တယ်ပြောတာဗျမတည်ရှိဖို့တယ်ပြောတာဗျ အဲ့တော့တိုးထက်စရာချောင်မျိုးထလိုက်တော့နောက်ဆုံးကြတော့တဏ္ဍသရဏဂုံတိနာသမာဓိဝိပဿနာဆောင်းအာရမြားရသွားပါလေဗျာအဲ့ဒီသာသနာမိမိတို့တိုင်းပြမှာအပြည့်အစုံရှိနေပါသေးတယ်ဗျာဤသာသနာဉာဏ်ချမ်းစွာကဘာကြီးကိုလှစီတိလူတယောက်ချင်းလှဖို့လဲသာသနာကတာဝန်ယူတယ်ဗျာ တရားချင်းတရားချင်းတဏ္ဍာချင်းတွေလှဖို့လဲသာသနာကတာဝန်ယူတယ်ဗျာသူကအရှိတ်တဲ့ကိလေသာကိုအနိုင်ယူတဲ့တရားပဲဖယ်ရှားတဲ့တရားပဲဂုံတိတ်ခေါမြင့်ပေးတဲ့တရားပဲဗျာဤသာသနာဉာဏ်ချမ်းစွာကဘာကြီးကိုလှစီတိလူတယောက်ချင်းလှသွားကြတစုချင်းလှသွားကြတရားချင်းတရားချင်းတဏ္ဍာချင်းလှသွားကြဟိုးကဘာကြီးလာမှာပေါ့ ကဘာကြီးအေကံကိုလာတော်မှာပဲလှဖို့ပေါ်လာတော့ပါမြန်မာနိုင်ငံသာသနာခိုင်မာပြည်စုံတည်
ဒီတန်နာလည်းမြတ်မောက်ခင်မှာမြတ်မပြည်မသာပြည်ဆောင်ဆောင်ပါဗျာတိုင်ရင်သာစကားနဲ့ပြောတော့ရှမ်းပမာကချင်းကရင်စတဲ့ဥစ္စာတွေဒါတိုင်ရင်သာတိုင်ရင်သာပမာလို့ပဲခေါ်ပါလေရှမ်းပမာကချင်းကရင်စတဲ့ဥစ္စာတွေအားလုံးပေါင်းပြီးတော့ပြည်တော်စုစကားနဲ့ပေါင်းပြောတော့အကုန်မြန်မာကြီးပဲလေရှမ်းလည်းမြန်မာပဲကချင်းလည်းမြန်မာပဲချင်းလည်းမြန်မာပဲကရင်လည်းမြန်မာပဲပမာလည်းမြန်မာပဲအကုန်လုံးမြန်မာကြီးပဲပြည်တော်စုနဲ့ပေါင်းတော့ပြည်တော်စုကမြန်မာအရာမြန်မာနိုင်သာသာသနာခိုင်မာပြည်စုံသည်ခိုင်မာပြည်စုံတယ်လည်းမပြောနဲ့ပရိယတ်စာသင်တဲ့တည်းလည်းကြည့်ဩဟိုတောင်ကြီးမြို့မှာရှိစာသင်တဲ့တည်းမြန်မာပြည်မှာရှိတဲ့စာသင်တဲ့တည်းပရိယတ်တက္ကသိုလ်ရေဝိုင်းဝိုင်းချင်းမြောက်ကြတဲ့ပစ္စယနုကနဲ့တာဝန်ယူတဲ့တရားတော်များရဲ့သရမေတ္တာပညာအားတဲ့ကြည်ပါဦးအာတိကောင်းရတယ်သာသနာတော်များကြီးကိုလျှောက်ထားဆန်းကြည့်ပါဗျာဗုဒ္ဓသာသနာတော်များကြီးဗျာကဘာမှာပဲဆံပေါ်တဲ့တန်းပြေရှိပါလေအဲ့ဒီတန်းပြေလည်းကြွားပြီးတော့တရင်သုံးပါဦးဗျာမြမပြမကြီးလည်းတရင်မသုံးပါနဲ့ဗျာပဲဆံပေါ်တဲ့တန်းပြေလည်းကြွားတရင်သုံးပါဦးသာသနာကပြန်ပြောမယ်ထင်တယ်ဗျာဟဲ့ငါကပဲဆံပေါ်တဲ့နေလို့မရဘူးဟဲ့မီးဆူမှနေလို့ရတယ်မီးချောင်ကြီးပဲဆံဘလောက်ပေါ့ပေါ့ငါမနေနိုင်ဘူးဟဲ့ပကြားရင်ကွဲပြောက်သွားမှာမြန်မာကမြေဆိုးတယ်တရာတရားကောင်းတဲ့ပုဂ္ဂိုလ်တွေပေါ်တယ်မေတ္တာတရားကောင်းပေါ်တယ်ပုဂ္ဂိုလ်တွေပေါ်တယ်မေတ္တာတရားကောင်းသူတွေပေါ်တယ်တာမတိတိစစ်စစ်ဖြစ်တဲ့ပညာကောင်းတဲ့ပုဂ္ဂိုလ်တွေပေါ်တယ်မြေဆိုးတယ်လူရဲ့စိတ်နဲ့စိတ်ထားဆိုတော့မြေဆိုးတယ်လို့တင်စားပြောတာပါမြမမြေသာသနာပြောမှာပေါ့မြေဆိုတာဟုတ်ဗျာရှန်ဒီရသရတရားမျိုးရှန်ဒီရမေတ္တာမျိုးရှန်ဒီရှန်ဒီရသမာဓိတိပညာမျိုးစသည်ဖြင့်မြမပြည့်စုံပြည့်တည်းသဏ္ဍာန်မှာတရားမေတ္တာပညာအကောင်းနဲ့အတွင်းစစ်တက်အစိုးတက်တည်းရှိတယ်ဗျာဒါကြောင့်သာသနာတာပြောနေတာနော်မြမမြေပေါ်မှာသာသနာပြောနေတာမြန်မာနိုင်သာသာသနာခိုင်မာပြည်စုံသည်ဗုဒ္ဓဝါဒမြတ်ဓမ္မရောက်ကပ္ပအလေကုံဤကျွဲခန့်တယ်မြန်မာပြည်မြန်မာပြည်ကပ္ပလည်းလာနေတာဗုဒ္ဓဝါဒမြတ်ဓမ္မကြောင့်ဗျာဓမ္မမျက်နှာရောက်ပါဗျာအရေးကြုံလာရင်မြန်မာပြည်ပဲဓမ္မရှိတဲ့နေရာဖြစ်ခဲ့ကြတာပါဗျာဓမ္မကိုပဲအားကိုးကြတာပါဗုဒ္ဓဘာသာမြတ်ဓမ္မကြောင့်ကပ္ပအလေကုံဤကျွဲခန့်တယ်မြန်မာပြည်လောကစိတ်နေရွှေရဏာတွေဒေါ်လာတွေနဲ့တံပိုးဆုံးဖြတ်တော့မရနိုင်နဲ့ရဏာရှိတယ်ဒီတိုင်းပြမှာပဲ။ဩဝိနာပြတည်ပြီးဒီအလုံးလွတ်တည်အထိမညာပုံညာနိဗ္ဗာန်ထွက်တဲ့ရောက်တည်အထိသွားအမတန်မြန်မာကြီးမားလာတဲ့ရဏာတွေဒီတိုင်းပြမှာရှိတယ်ဗျာ။ဗုဒ္ဓဝါဒမြတ်ဓမ္မကြောင့်ကပ္ပအလေကုံဤကျွဲခန့်တယ်မြမပြည်မေတ္တာနှလုံးအလားဆုံးကြောင့်ရှင်ပြောင်းကြည်တာတို့မြမကပ္ပကပင်မောကြည်တည်အရေးကြုံလာရင်မြမမောကြည်တာပါဗျာတို့များပိုက်ဆံလက်ပေါ်ရသားနဲ့ပြည့်စည်လက်ပေါ်ရသားနဲ့ပူလောင်လာကြီးလားပူလောင်လာကြီးလားခုနကကြည့်တဲ့တည်းချက်လေသာသနာနဲ့မတွေ့တဲ့လူကကိလေသာအကြောင်းကိုလုံးဝမသိဗျာကိလေသာလောကရဲ့မြုပ်ကွယ်လောကရဲ့ရှုပ်ွက်ချက်ဗျာလောကနည်းနည်းဘယ်လိုမှရှာလို့မရတာဗျာမျက်စိနဲ့ကြည့်လို့လည်းမမြင်ရလက်နဲ့ကန်ကြည့်လို့လည်းမတွေ့ရစက္ကရိယာနဲ့စမ်းကြည့်တော့လုံးဝမတွေ့ရပါဘူးဗျာလောကသိပ္ပံပညာရှင်ဤပညာရှင်အဝိဇ္ဇာကောင်းလောက်သူစားအောင်စွန့်ကြတာမှန်ပါတယ်တော်တော်ကိလေသာချက်ထိုးတယ်မတန်းနိုင်ပါဘူးယမြတ်ဗုဒ္ဓသာသနာ့ဆံမရှိတော့လားကိလေသာအကြောင်းဘယ်သိလိမ့်မတော့ဗျာအဲ့ဒီကိလေသာအကြောင်းမိမိတို့မှာတီးခွင်ရရတယ်ကိလေသာနိုင်တဲ့တရားတော်တီးနေရတယ်ကိလေသာအနာယူပြီးကုသိုလ်လုပ်ပုံနည်းစနစ်တည်းနဲ့တီးခွင်ရထားရတယ်သူတို့မှာသာသနာနဲ့မတွေ့ရတော့
Lokaya Shukhuache, Nukwe Pieta, Kilita, Timulia, Sanu Maturam Shubio Maboya, Dame Kilitava, Dorokaya Katavia, Dapua Kumcha, a seat of that day, Pita, Pita, Yen, Gentama, at the Sonshong DPSC, at Ochoxi, I found Kilita. Duruma, doesn't only Maturo Senarabo. Hey, Maruma Paisan PC, Poeta, Tulang Lajila, Banan Ludi Dadile, Anitayara Pemanajila, City Sinya Pulang Lajila, Tudashi to a pure Tama Ludi, Tama, Tipulangu Nene, Siwawa, Tama Veshida, Tama Luni Dide, Nizama, Tama Pemashida, eh? Oh, Buddha born at Dempi Ji, who is in Nama, Myanmar's at Dempi Shiva, Erima Damaria, peace of Shida. Ara will let the gentleman Yara. Ha, Tapin Damasita Dempi to Dwama Pieta. That's why Dari is over, Matuane, Myanmar, Muere, no, Myanmar, Muere, the Viola, Dule Muere, the Barney Valeria. A muera, tomio, she devia. A she muera, muesura, my piece of no pure lava, long long yimishida mobile. A she muera, a ti muera, a gem muera, a muetomio, she vad. A she muesura, make gong muera. Go go to my land young boy, put some payment, make gong muera. Gogo Chanda Jong Lambo, Lanjong Boyao, Nyambia Pinan, and make gum well. Siba Osa, well. Through Nyamau Lenotola, Arau, Dwight and Yotoni Dava. Siba Osa, well. Dama Tukta, well. Kutoyaon to Minsani Lego, Mamati. Kutoyaon to Minchani Hinchani Lego, Mamati. Kutoyaon say only when he Lego, Mamati. Kutoyam Kalitin Nilego, Mamati. Kutoyam Nanganta Wantan Sam Nilego, Mamati. Matido Mabu looks at the Rakunabe. Tamatu Tamwell. Kutoyam Unilego, Mamati. Kutoyam Nanilego, Mamati, eh, Tatama. At Tutamwell, look over them. You know, Jamai Mwell. I saw a messenger, a top messenger, a near time messenger, a door alarm messenger, a messenger, Muria, Mialwano, Yoga, two beard. Jamai, Mueria, Bido, Sikong, Mueria, Sikong, Athradia, Sika, Porto, Peter, Sikong, Kutu, Alone, a Titan, Sikong, Mueria, Sikong, Mueria, Kutu, Kalem, Mueria, Mapo, Kutu, Tim, Mater, Oven. Ara nyoho a shi muere lo kawara. A ti muere soraga. Tutari shiten lao shivare, piova vare, puere le yada vare. Paragu dam shita vare. Tapi me. A chong a chu, a kong a su, ta yung ma kwe vare. Tato tate. Sinza triko myo miyane a ti myo mishi vare. A kutu kutu ta yung ma kwe vare. Lutenda akuto yelong vare. Lutenda kuto jatun solon achi vare. Lutenda ye. Lutenda jatun sol. Elo ati muera mio. Achi muere solaga. Ati di jiwa vare. Tiari le miyagi natare. Sai le miyagi padare. Ati di miyagi jiwa. Tutole. Tula tiaga ane. Kuna sikongwa mwera utra diale aane mapo. Tatiga aane. Aane le adwe tika tongye achin miye soye. Poha ma ikan chen tongya me achin. Machin pshito huya. Machin pshito duka ne kiri taga pechao le matho miya. Di achin muta chokta duka kiri taga. Duka kiri taga oma pya pya wopiro mwancha pu long miro neya. Ada acem muere lo kawal. Turule area muatung kuda ma pawar area. Nama udah muere pionida wa.
တချို့ကလည်းအိုးမွဲမွဲမမွဲမွဲဓမ္မလူရင်းနဲ့သွားကိုသွားရမယ်ရောက်လာတယ်လူမွဲတွေဘယ်လိုများနေကြပါလိမ့်လို့ကြက်ခတ်ကြည့်တော့ကြည်ကြည်လင်းလင်းလေးတွေတက်တက်ကြွားကြွားလေးတွေရှင်ရှင်လန်းလန်းလေးတွေတွေ့ရဘုရားသားကြောင့်သာကိုတို့ရဲ့လောက်လာသူတို့ဘုရားဟောနေတာကကဘာတကဘာလုံးအာကိုနေရတဲ့ဓမ္မအရေးကြုံနေအာကိုနေရတဲ့ဓမ္မဒီတိုင်းပြည်ကမပြောင်းရအောင်ထိန်းထားနေနေဆိုပဲဒါလေးသူတည်သွားတယ်တကဘာလုံးအရေးကြုံနေအာကိုနေရတဲ့ဓမ္မဒုက္ခကိလေသာရဲ့လက်နေကြီးကိုခေါ်ဆိုရတဲ့ဓမ္မသူတို့ကအဲ့ဒီဓမ္မမပြောင်းအောင်ထိန်းထားနိုင်တာလေဟုတ်တယ်ဟုတ်တယ်ထိန်းထားနိုင်တယ်ဟာအဲ့လိုဆိုပဲလူမွဲဟုတ်ပါတယ်လေလူချမ်းသာတယ်မလို့ထိန်းနေတာပေါ့ချမ်းသာဆိုတာပစ္စည်းပေါ်ရင်ချမ်းသာတယ်မဟုတ်ဘူးလေရှိကဘာညင်ချအောင်ချမ်းသာအောင်ဆန်းဆောင်ဖိနေမှာချမ်းသာမှာပေါ့ကဘာချမ်းသာဆုံးဖြစ်နိုင်권ကဒီမှာပဲရှိတာကဘာချမ်းသာဆုံးဖြစ်နိုင်권ကဒီမှာသာရှိတာဒီဟာလူမဲတွေမဟုတ်ဘူးတို့တို့တွေကအရေးကြုံလိုက်ရင်အာကိုရာကင်းမဲ့တာဒုမမွဲတာဒုမမွဲတာတော်သေးရဲ့တက်ပေါ်ကခုံမချမီလို့အစိတ်မတောင်းမီလို့တော်သေးရဲ့တော်သေးရဲ့ဒီဟာဓမ္မလူသားတွေနဲ့လာတွေ့ခွင့်ရပြီလို့သာပေါ့အဲ့တော့မြန်မာဝမွဲတယ်ပြောကြတယ်ဆိုတော့မွဲတယ်မသူလည်းပါနေလေအဲ့တော့မြတ်တန်လောင်းအလားဆုံးကြောင့်ရှင်ပြောင်းจิตာတို့မြန်မာကဘာကပဲမောจิตေမြမပြမပြောက်ွယ်သွားမှာနှမျောစီရာကောင်းဆုံးကဓမ္မပြတာတနာပြတာတနာမြမမြဘောကပြောက်ွယ်သွားမှာနှမျောစီရာကောင်းဆုံးပြသာသနာပြောက်ွယ်သွားရင်ဓမ္မပြောက်ွယ်သွားရင်မြမယဉ်ကျေးမှုတွေအကုန်သွားပြီဗျာပြောက်ွယ်သွားတော့မှာမြမယဉ်ကျေးမှုတွေပြောက်ွယ်သွားမြမပြည်ကြီးကဘာမြဘောကတော့ပြောက်ွယ်သွားလိမ့်မယ်ထင်ပါတယ်ဗျာနှမျောစီရာရှိပေါ့နော်အောင်သာသနာတံပေါ်စဉ်းစားမှာတံပေါ်ကြည်လွန်လို့တံပေါ်ကြည်လွန်လို့ဓမ္မတံပေါ်ကြည်လွန်လို့သာသနာတံပေါ်ကြည်လွန်လို့ကိုသာသနာ2600ခုနဲ့ဒီမှာကိုကြောင်းပြပြတော့သာသနာတော်များကြီးကိုဓမ္မကိုဝမ်းမြောက်ဝမ်းသာပူဇော်နေကြပါလေဗျာမြတ်တန်လုံးအလားဆုံးကြောင့်ရှင်ပြောင်းကြည်တတော်မြတ်မှာကဘာကပင်မောကြည်တည်ဗုဒ္ဓမြတ်စွာသာသနာကြောင့်ကဘာလဲလှလူလဲလှအေးမြချမ်းသာလုံးချုံသည်ဓမ္မတော်ဝန်တော်သူတော်လူရင်းတော်မှာလူရင်းတဏ္ဍမှာရောက်သွားရင်သူတော်ဝန်သာထမ်းပြမယ်ဆိုရင်တော့လောကကြီးငင်းချမှာပေါ့ကဘာကြီးငင်းချမှာပေါ့ဗုဒ္ဓမြတ်စွာသာသနာရောက်ကဘာလဲလှလူလဲလှအေးမြချမ်းသာလုံးချုံသည်ကိုမရှိတဲ့အရင်ဒီဝတ္တုတွေထဲလို့ညင်ချောင်းနေတတ်ကြမှာပေါ့ကဘာလိုက်မြန်မာလဲလှပြီပေါ့ဗုဒ္ဓမြတ်စွာသာသနာရောက်မြန်မာလဲလှလူလဲလှအေးမြချမ်းသာလုံးချုံသည်နောက်ဆုံးမှာကမြတ်တရားသာထောက်တည်ရလူမစွာအပြည့်ဝသည်နောက်ပေဆောင်တို့ရဲ့အင်အားကဓမ္မဗျာဓမ္မဗျာဟဲ့ဒုက္ခနဲ့ငါကြောက်ရမလားကွာဟဲ့ကိလေသာနဲ့နိုင်နိုင်နေတို့တည်တယ်တို့မင်းကြောက်ရမလားကွာဆိုပြီးတော့ကျွန်တော်ရဲ့လောက်လူကိုရဲရင်တတ်ပြီးရှိစင်နေတဲ့အရာဓမ္မနောက်ဆုံးမှာကမြတ်တရားသာထောက်တရားလူမဆောင်အပြည့်ဝသည်ရှေရကကညညာပေါင်းစုချင်းမြောင်မှုကြောင့်ကောင်းမှုတန်ကောင်းမှုဒုက္ခသာသနာရှိကြခိုင်ခန့်သည်သာသနာကြကြတည်နေလည်းသာသနာကိုကုလပူဇော်ပဲရကြတာပေါ့ဗျာရှေရတကညညာပေါင်းစုချင်းမြောင်မှုကြောင့်တယောက်တည်းအားနေဘလို့ရမှာလေဗျာကျင့်သုံးအားထုတ်ဖို့တော့ရမှာပေါ့ဒီသာသနာတော်မြမမြေဘုရားမကွဲပြတ်စေရဘူးဟဲ့ဆိုတဲ့စိတ်ကောင်းနေဆောင်ရလို့တော့တယောက်တည်းနဲ့ဘယ်လိုမှတန်နိုင်မှာမဟုတ်ရ။ရွာတော်မကြီးကအားရတယ်အများကြီးပါတယ်ဗျ။တန်ဃာတော်များရဲ့အားရတယ်အများကြီးပါတယ်ဗျ။ကြီးမြောက်အားပြီးတဲ့မြန်မာနာအစိုးရ
ဆရာတကညာဤပါရဗျဆရာတကညာပံစုချင်းမြောင်မှုကြောင့်ကောင်းမှုဒုက္ခသာသနာရှိကြခိုင်ခန့်တည်တရားခုနမေတ္တာပို့တော်ဟာစကလုံးတည်းမှာထည့်ထားတယ်လေဤတော့ပြောကြမှန်စကားကြောင့်ဘုရားသာသနာပြည်မြောင်မှာရှိကြတည်ရန်ပြန်ပါစေလို့ထည့်ထားတယ်လေဒါလေးလိုက်ဆိုကြမယ်ဗျဤသာသနာ ကဝါဇီဝလာဇီတိမြန်မာနိုင်တာသာသနာခိုင်မာပြည်စုံတိဗုဒ္ဓဝါဒမြတ်ဓမ္မကြောင့်ကပအလေကိုယ်ကြွယ်ခန့်တယ်မြန်မာပြည် မေတ္တာနှလုံးအလှဆုံးကြောင့်ရှင်ပြုံးကြည်တာတို့မြန်မာကဘာကပင်မောကြည့်တယ်ဗုဒ္ဓမြတ်စွာသာသနာကြောင့်ကပလေလလူလေလအေးမြချမ်းသာလုံးချုံတယ် ဗုဒ္ဓမြတ်စွာသာသနာကြောင့်မြန်မာလေလလူလေလအေးမြချမ်းသာလုံးချုံတည်နောက်ဆုံးမှာကမြတ်တရားသာထောက်တရားလူမဆာအပြဝတည်ဆရာတကား ညပံစုကောင်းမှုတို့ကသာသနာရှိကြခိုင်ခန့်တည်ဤသာသနာညံချမ်းစွာကဘာကြီးကိုလှစေတည်မြန်မာနိုင်တာသာသနာ ခိုင်မာပြည်စုံတည်ဗုဒ္ဓဝါဒမြတ်ဓမ္မကြောင့်ကပအလေကိုယ်ကြွယ်ခန့်တယ်မြန်မာပြည်မေတ္တာနှလုံးအလှဆုံးကြောင့်ရှင်ပြုံးကြည်တာတို့မြန်မာ ကဝါကပေမောချီတိဗုဒ္ဓမြတ်စွာသာသနာကြောင့်ကပါလေလလူလေလအေးမြချမ်းသာလုံးချုံတိဗုဒ္ဓမြတ်စွာသာသနာကြောင့်မြန်မာလေလလူလေလ အေးမြချမ်းသာလုံးချုံတည်နောက်ဆုံးမှာကမြတ်တရားသာထောက်တရားလူမဆာအပြဝတည်ဆရာတကားညညာပေါင်းစုချင်းမြောက်မှုကြောင့်ကောင်းမှုတို့ကသာသနာ ชีจาไคคันติอะยังตาดนาและอาปิจิเมยยะยอปุโลยะและยอปวะอะนิเนทุยยะยอปอยะดายอัชชาตักกะอะเมยยะพุทธตาดนาอะมะปิสิตะคุโกเปอายุเพียงเพียงว่าแม้ปิสิโกนิสินชาเพสุซองนิยะละอาลังอะอะยังชารายิบาเพยะ ธรรมอาปอลากามะสะอะเยงโกอตุแท้เดอะเมแท้เดโลขอมาบาเปียอะหยังเอโลปิสิโกอะเยงโกอตุอะเมแท้โพจาโลปาโลลาตะเลโซรออติญญังโกบาเฉ่เปียมาเลปัญญาโกบาอตุแท้เปียมาคุณาเปียวเดฉอกขุเตมาอะเลโพโกกะอัตตปัญญาโซราลิปาบาเดอะเรอัตตปัญญาโก
အတိပညာဖြစ်အောင်အချင်းပညာဖြစ်အောင်ကိုယ့်အကိုဆရာလုံးနိုင်တဲ့ပညာဖြစ်အောင်အာကုတ္တကြောက်သွားကုတ္တမလို့ဘယ်မနေနာလာအောင်တဘောပေါ့နားလည်းသွားတဲ့အတိဖြစ်ပေါ်လာအောင်မြင်မှားသွားအောင်စဉ်းစားတွေးခေါ်မြောင်မြင်တဲ့ပညာတွေစဉ်းစားနိုင်ချင်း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 တွေ့တွေ့ချက်ဆန်းစစ်ဝေဖန်နိုင်တဲ့ပညာတွေအဲ့လိုပေါ်လာအောင်အတော်အမြတ်ထဲရမှာပါဗျာအတိပညာကိုချဲ့ပေးမှအရှိကိုလည်းချဲ့လို့ရမှာပါဗျာအတိပညာမချဲ့ဘဲနဲ့အရှိကိုချဲ့လို့ဆောင်းရမှာမဟုတ်ပါဘူးဗျာအဲရောက်အတ္တပညာအယံပါအတိဒါကျင်တာအမြတ်ရာအတ္တပညာသင်ကြတာအားလုံးအယံဒီမှာသင်တော့ဒါအမြတ်မဟုတ်သေးဘူးအတ္တပညာကအမြတ်ထည့်အောင်ပါသိနိုင်အောင်ကျင့်နိုင်အောင်အတိဒီမြန်မာလိုတပတ်ပေါင်းနားလေလို့အရှင်းမြန်တဲ့အတိဒီပေါ်လာကမှဓမ္မဘက်ကပြောနေတော့ဘုဒ္ဓံမဲ့ဖို့နိဗ္ဗာန်အထိလမ်းနိုင်တဲ့အတိဒီပေါ်လာမှငြိယချမ်းသာမှုအစီအမံတွေရအောင်ဆန်းဆောင်နိုင်သည့်အတိအတိညာလေးမြန်မာလာမှဓမ္မအမြတ်ထဲတဲ့အတူထဲတယ်လို့ခေါ်ပါဗျအတ္တပညာအယံပါတိဒာကျင်တာအမြတ်ရသာဝပတ္ထတရားနာတာပေါ့တရားနာတာနဲ့သဖတ်တာတူတူပါပဲတူတာလေးရှိပါပဲတရားနာတာအယံပါတိတာကျင်တာအမြတ်ရသာဝပတ္ထအယံပါတိတာကျင်တာအမြတ်ရတရားနာပြီလားနဲ့အဲ့ဒီအဝအယံတဲပြီးတော့မှမတိနိုင်ပြီလားကျင်နိုင်ပြီလားမနာတဲ့တရားဘဝထဲမှာသုံးလို့ဖြစ်ရလားနာပြီးရင်ပြီးရောပဲလားမဆောင်နေတဲ့မှာလက်တွေထဲရင်ဖြစ်ပြီလား။ဝိုးချင်းနိုင်ချင်းတည်ချင်းတဲ့မှာကိုထဲသုံးရင်ရပြီလား။ဘယ်လိုလဲ။ဒါမှပဲ။ထဲလို့ရတာမှအတူအမြတ်ဖြစ်မှာဘူးရ။အဲရောက်တရားနာတာအယံပါတိတာကျင့်တာအမြတ်ရ။သာဝဖတ်တာအယံပါတိတာကျင့်တာအတူရတိတာကျင့်တာအမြတ်ရ။အတူထဲတာနဲ့အမြတ်ထဲတာအတူတူပါပဲ။ကိုဟာကိုတာကိုဆရာတိတာကျင်တာအမြတ်ရနောက်ပင်ဆုံးပညာကိုကိုဆရာလုံးနိုင်ရမယ်တဲ့ဗျာဟဲ့အဲ့ဒါအာကုတ္တမလုပ်ကောင်းဘူးနော်မလုပ်နဲ့ပြောတာနောက်ထောင်ကိုကိုပြောတာကိုကိုပြောတာဟဲ့အရင်မတော့ကောင်းဘူးနော်အစိတ်တည်းဒီဘဝလည်းတခုမှမကောင်းဘူးဟိဘုရားဟောတာအရင်ကမှကိုလုံးသွားရင်အပေကိုတန်းရောက်မယ်လို့ဟောတယ်နော်အပေကလွတ်လာလို့ရှိရလေလို့တော့ဖြစ်နေတုံးလို့မရဘူးတဲ့အယူကြီးဖြစ်ပါလေအတော့နေတော့ကောက်ပါပြီမတော့ပါဘူးအစိတ်တွေပဲကိုယ့်ကိုဆရာလုံးထားရတယ်လေအဲ့ဒါတိုးအမြတ်ပညာလို့ခေါ်တယ်ဗျကိုဟာကိုသားစကိုဆရာတိတာကျင်တာအမြတ်ရဟဲ့မူရင်းစာရီမတော့နေတော့ဒါဒီပြန်ပါအောင်လေမင်းမမမလုပ်နေတော့အစိတ်တွေတော့စိတ်ချပါမလုပ်ပါဘူးဟဲ့အကုတ္တရေရှောင်းမလုံးနေတော့ကိုခံရမှာအများကြီးနော်ခံစားခွင့်ကနည်းနည်းလေးရနော်ခံရမှာဒုက္ခများလွန်းနေတော့ပမာဏကြီးတယ်နော်ကာလလည်းကြာတယ်နော်အာစိချာပါကြောက်တယ်မလုံးရပါဘူးအဲ့လိုကိုယ့်ဟာကိုယ်ဆရာလုံးနိုင်ပညာကြီးအမြတ်ရပြီဗျအတိုးတွေတက်လာပြီဗျကိုယ့်ဟာကိုယ်တာကိုယ်ဆရာတိတာကျင်တာအမြတ်ရအဲ့လိုအတိကိုအရင်ဆုံးအတိုးအမြတ်ထဲပြီးခါမှာအရှိကိုတူအမြတ်ထဲရမှာပါအရှိတွေထဲမှာပေါ်လွန်တဲ့ပစ္စည်းတမျိုးကိုပဲပြောပါမယ်ပစ္စည်းဥစ္စာရအောင်ရှာလူမအရင်ရအဲ့ဒါအရင်မှတည်ရတစ်ဆယ်ရလည်းအရင်မှတည်ရတသိန်းရလည်းအရင်မှတည်ရသင်းတရာရလည်းအရင်မှတည်ရဘီလီယံနဲ့ချီပီရလည်းအရင်မှတည်ရပစ္စည်းရအရင်မှရှိပါသေးတယ်ဗျပစ္စည်းဥစ္စာရအောင်ရှာလို့မအရင်ရအဲ့ဒါကိုတူအမြတ်တရားမှာလဲသုံးတာပေးတာပြောင်းပြက်တာပညာပါကအတူရပညာပါကအမြတ်ရအတူနဲ့အမြတ်တူတူပါပဲသုံးတာပေးတာပြောင်းပြက်တာပညာပါကအမြတ်ရကုံသ
ကိုယ်တော်လို့ရှိရင်ကိုယ်ကိုဘာပေးခဲ့တလေတာပါဗျာဒီကတော့ရှားဝင်နေတဲ့တွေနေ့စဉ်ကုန်းနဲ့ကဲကုန်းကြီးကြောင့်ကိုပါရလဲပြောမိသားစုရင်းနေ့စဉ်ပေးတဲ့ကုန်းနဲ့ကုန်းကြီးကြောင့်ပါရလဲပြောစသည်ဖြင့်ကိုယ်ကိုတာဝန်ယူမဲ့ကိုယ်ကိုအာမခံမဲ့ဆောင်းအားကြံနေခဲ့မှာအတူအမြတ်လို့ခေါ်တာပါဗျာအဲတော့ 3 ตัวอาภิญอตุอเมตเทวะเปตเนี่ยปกโกเนี่ยไปไปตัวอาภิญอตุอเมตเทวะเปี่ยวเป็ดตาเปี่ยวตาว่ายันตัวเมีย5บาจองเปี่ยวเป็ดตัวดาမျိုးပြီးတော့အမိုက်ဖြစ်သွားလို့ပြက်သွားတာမျိုးမိုးဆိုလို့ရေဆိုလို့ချက်ကလို့ချက်ကလို့ပုတ်ကလို့စသည်ဖြင့်ပြက်သွားတာမျိုးတွေ ချင်းတာလို့အမိုက်ဖြစ်သွားတာမျိုးတွေအဲ့ဒီအချိန်ကြလဲအမိုက်ဟဲဆိုအမိုက်ပုံတဲ့ဘာကနေမပြင်းတဲ့အောင်နော်နေအောင်အတော်အမြတ်တဲ့အောင်မှာဟဲ့ပြည့်စင်နေမှာရှာတာဒါပြန်မှန်ခံရှာတာဒါအမြတ်တော်ထဲပြရစီအောင်ဆိုတော့ဝိပဿနာရှုအောင်နော်ဝိပဿနာရှုတာသနာနော်သာသနာသာသနာမရှိတဲ့တန်းပြီမှနေရတဲ့လူဆိုရင်တော့ထားပါတော့သာသနာအရင်ရောက်အောင်မှာလူဖြစ်နေတဲ့ပုဂ္ဂိုလ်ကြီးရောအမိုက်ကို
ပေးတာပျောက်ပြတ်တာပညာပါကအမြတ်ရဟောကိုတုံးနေဗျာတုံးနာစာမယ်ဝတ်မယ်နေမယ်ကျမ်းမာယူတတုံးတယ်တမ်းတော့ကိုတုံးတော့ခါတတိပါတိခါတုံးဖြာအမြတ်ရဟောအမြတ်ရလေးရစာရတတိညာဝိဆောင်ပါလေးခုနကမတုံးကြပါလေတတိညာဝိဆောင်နေ တိခါသံပါလမ်းကြောင်းခင်တယ်ပြဖို့နေပါတဲ့တတိညာရှိရတာတိလဖြည့်ရင်းနဲ့စားပါတယ်။ဟာတိလဖြည့်ရင်းနဲ့စားနေတယ်လို့လည်းစိတ်ထဲမှာပေါ်အောင်ပေါ်ပေးပါ။တတိညာဝရိယတွေ့ပြသမာဓိဖြည့်ရင်းနဲ့လည်းစားပါစူးစူးဆက်ဆက်စားပါ။မေတ္တာပို့ရင်းနဲ့လည်းစားပါတယ်။တတိညာတွေ့ပြီးတော့ဝိပဿနာရှိရင်းနဲ့လည်းစားပါ။ တိတတဲ့ဒီစိုးလည်းတလုံးလုံးတစ်ဖြုတ်ဖြုတ်ကုန်ပြတ်သွားခုဖြစ်ခုပြတ်ခုဖြစ်ခုပြတ်နေအများကြီးကြောင်နဲ့ပြောင်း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 နေကြပြောင်းတဲ့သူတဘောတိုင်းဆောင်နေကြတဲ့ကိုယ်လိုလိုက်တာတခုမှမပါဝိပဿနာရှိရင်လည်းစတော့ပါတယ်တိတတဲ့လည်းတလုံးလုံးတစ်ဖြုတ်ဖြုတ်ကုန်ဒီစရာလည်းတလုံးလုံးတစ်ဖြုတ်ဖြုတ်ကုန် ကုံသားတာနဲ့ပါကြံလေဟောတိလာကြံလေဗျာသမာဓိတွေကြံနေခဲ့တယ်ဗျာဝိပဿနာအတိတွေကြံနေခဲ့တယ်ဗျာအဲ့ဒါဟောတို့အမြတ်လို့ပြောတာဗျာတမင်းစားပြီးပါရတော့တမင်းစားပြီးဘယ်စားပြေတာပေါ့ဘယ်တော့ကြာမှလဲတော့ဗျာဘယ်စားပြေမှာတရက်တောင်ကံမှာမဟုတ်ဘူးပဲတော့ခဏပဲနိဗ္ဗာန်ရောက်ကိုယ်ကိုတာဝန်ယူမဲ့တရားတမင်းစားခြင်းကြောင့်ဘာရလို့လဲဒါလေးပေါ့ မင်းစားရင်ကြောင့်တိလာတိုးပါတယ်သမာဓိတိုးပါတယ်ဝိပဿနာတိုးပါတယ်တန်ကွယ်ဒီခန္ဓာကြွရတာတန်ဟဲ့သာသနာရဏာကျော်ဘုရားခန္ဓာတစ်ခုကြွရတာဒါတော့တန်တကွာကြွရတာကကာလပေါင်းစင်းနဲ့ထောင်ကနားလောက်ပဲတန်ပဲထင်တယ်ကွအရာဓာကြီးကဗုဒ္ဓသာသနာရဏာကျော်ဘုရားသင်္ကနံသံကနာဂတိကနာဘီလျံကနာနဲ့တော့လက်တွေ့တာမမိနာလောက်အဲ့ပေါ်နေပါအရောက် ချစ်ချစ်ပြုတ်နာတဲ့ဒီဒုက္ခတွေအားလုံးလွတ်တည်ကျွတ်တည်ဒီကိရိယာတွေအားလုံးငြင်းတည်ဒီဆွဆောင်နာလို့အားရမြားကြီးရတယ်တန်တကွာဒီခန္ဓာကြွရတယ်အဲ့ဒါမျိုးတော့တိုးအမြတ်ခေါ်တာဗျာအတော်အမြတ်မျိုးကအဲ့ဒါမျိုးခေါ်တာပါဗျာစွတ်တောင်းတောင်းလိုက်တယ်ရတယ်ဒီကဲတော့ဓမ္မင်းစာရတဲ့ကြောင့်နိဗ္ဗာန်အမြတ်ရောက်ရပါလို့ဤတောင်းနေတာပေါ့တန်တာဘူးဗျာ တတိညာရှိရထားတဲ့တိခါသံဃာလမ်းကြောင့်ခင်တဲ့မေဖို့နိဗ္ဗာန်ဦးတည်တဲ့ဒီလိုသမီးမတန်မဲနေမလားနိဗ္ဗာန်နဲ့တိတန်တာပေါ့နိဗ္ဗာန်တောင်းထိုက်တာပေါ့ဤကတော့သမင်းစာရလေကြောင့်နိဗ္ဗာန်အမြန်ရောက်ရပါလို့ဤတောင်းထိုက်တယ်ဗျဝတ်တာလည်းတိတိုင်းပါပဲဗျဟဲ့အဝတ်ကလေးနင်ကငါလှအောင်လုပ်နေတာကမကြပါဘူးကွယ်မကြခင်ဟောင်းနော်မီစုပ်သွားမှာပါနော်
တမာရီတင်းတင်းတဲတဲလေးနဲ့စွတ်စွတ်ဆဲဆဲကလေးနဲ့တမာရီဖြစ်ရင်ဝတ်ပရစီကွယ်ဝိပဿနာရှုရင်ဝိပဿနာတင်းညာနဲ့တင်းတင်းတဲတဲထဲထဲဝါဝါခံခံညာညာနဲ့မင်းငါဝတ်မယ်ကွယ်ဝတ်သွားတော့နင်းစုပ်သွားတော့ငါဝိပဿနာရှုအောင်မယ်ကွယ်အမျက်တရအောင်မယ်နောက်ထပ်အမျက်တိုးမယ်ကွယ်ဟဲ့အဝတ်ကလေးနင်းဝဲရတယ်တန်းလေဤကတော့အဝတ်တစုံဝဲရတဲ့ကြောင့်နေပါအမြန်ရောရပါလိမ့်တန်းတာကိုတောင်းနိုင်တော့ပေါ့ဗျာအဲ့တော့ကိုတော်ဝင်ယူမဲ့ကောင်းမှုတရားပေါ်လာမှတာအတူအမြတ်ထဲတယ်လို့ခေါ်ပါလေအရှာတက္ကအမြတ်ရာဗုဒ္ဓသာသနာဆိုတာပြောတာပါရအမြတ်ကဧတေမြတ်တဲ့အမြတ်ခဏမြတ်ကိုပြောတာမဟုတ်ပါဘူးဗျာအမြတ်ကိုမြတ်တဲ့အမြတ်ပါဗျာဘယ်တော့မှအကုန်အယောလုံးဝမရှိတော့တဲ့အမြတ်ပြောတာပါဗျာအဲ့လိုစသဖြင့်စားတယ်ဝတ်တယ်နေရထိုင်လည်းထို့တူပါပဲဗျာကျမကြီးကိစ္စလည်းထို့တူပါပဲဗျာကျမကြီးတွေ့ဆောင်နေတာမျိုးမကျမလို့ကျမအောင်ပြင်းနေတာမျိုးဒါမျိုးကိုကျမကြီးခေါ်ပါတယ်ဒါရောက်ကိုတုံးတော့ကသတိပါတိတ်ခတုံးဖြာအမြတ်ရတဏ္ဍဘောတဏ္ဍဘောအမြတ်တကပေးတော့ခါငါဖြာကုတောအမြတ်ရကုတောငါမျိုးဆဆဆိုတာပြောတယ်တေခါသုံးပါအပေါ်မှာတရဏဂုံတွန်လိုက်တယ်။နောက်ဒါနပါထည့်လိုက်တယ်။အဲ့ဒီငါမျိုးပြောတာပါရ။အမြတကပေးတော်ခါငါဖြာပုတ္တောအမြတ်ရ။ပေးစရာပုဂ္ဂိုလ်ဟာတူရပေါင်းတော့6မျိုးလောက်ရှိတယ်ဗျာ။ရှိလိမ့်မယ်ဗျာ။တေကျေးဇူးရှင်ကြီးများ။နေအတူနေမိသားစုများတချို့ကကိုပြသားဆိုလူကန်စီရင်တဲ့ပါမမတိသေးဘူးဗျာ။ဟောတရားနာပြီးတော့တည်သွားပြီပေါ့ဗျာ။နေစဉ်အကုန်စီရင်ပြပြပေးနေရချွေးနေရတာအယံမျက်နှာငယ်တယ်ဗျာ။သာသနာမရှိတဲ့နေရာဆိုထားပါတော့။ယန္နာသုံးမနေမတွေ့ရတဲ့လူဆိုထားပါတော့။သာသနာယန္နာရှိတဲ့နေရာမှာသာသမီတွေချွေးနေညှိတွားပြီးကြည့်နေရတာမျက်နှာငယ်တယ်ဗျာ။ပေးတဲ့တဲ့ပုဂ္ဂိုလ်ထမကိုမိသားဆိုပါနေတယ်နော်။အတူနေမိသားစုတွေတော့အတူနေမဟုတ်တဲ့ဆွေမျိုးတွေလေမိတ်ဆွေတွေအကျိုးဆောင်ပေးတဲ့မိတ်ဆွေတွေကူညီပေးတဲ့မိတ်ဆွေတွေမိတ်ဆွေစွာအကျိုးဆောင်ကူညီပေးတဲ့ပုဂ္ဂိုလ်တွေပါဈေးရောင်းတဲ့လူဟာဈေးဝယ်တဲ့လူရဲ့မိတ်ဆွေဗျဝယ်သူကရောင်းသူကြောင့်ကုသိုလ်၅မျိုးအမြတ်ရပါစေဗျရောင်းသူကလည်းဝယ်သူကြောင့်ကုသိုလ်၅မျိုးအမြတ်ရပါစေဗျ။ဓမ္မမြေကြီးဓမ္မနယ်မြေဖြစ်တယ်ဗျ။သာသနာနယ်မြေဖြစ်တယ်ဗျ။ဘိသံနဲ့အဆုံးသတ်တဲ့တန်းပြမဟုတ်ဘူးဗျ။ဘိသံအထက်မှာသာနတ်တိလဘာဝနာကုသိုလ်ရပါနေအများကြီးရှိနေပါသေးတယ်ဗျ။ကုသိုလ်နဲ့အမြတ်တင်ရမှာပါဗျ။ဝယ်သူဟာရောင်းသူရဲ့မိတ်ဆွေရောင်းသူဟာဝယ်သူရဲ့မိတ်ဆွေအချင်းချင်းကုသိုလ်ငါတို့ရအောင်တတမေတ္တာပညာလေးကိုသွင်းပြီးတော့မှဆောင်ရပေးရမယ်ဗျာသူကုသိုလ်ငါမျိုးရလို့ကိုပါရှုံးလာမှာမဟုတ်ပဲနဲ့ဟောဘိကကုသိုလ်ငါမျိုးရတော့ကိုပါရှုံးလာမှာကိုမပို့တော်ရတည်ကားနဲ့ပို့ပေးတဲ့ပုဂ္ဂိုလ်ဟာစီးသူရဲ့မိတ်ဆွေစီးသူဟာပို့ပေးသူရဲ့မိတ်ဆွေဗျာအချင်းချင်းကုသိုလ်ငါမျိုးရအောင်လုပ်ကြရမယ်ဗျာရှိကူပေးတဲ့ပုဂ္ဂိုလ်ဒီလူမမာရဲ့မိတ်ဆွေလူမမာဒီရှိကူပေးသူရဲ့မိတ်ဆွေအချင်းချင်းကုသိုလ်ငါးမျိုးအမြတ်ရအောင်လုပ်ကြရမယ်ဗျာမြမမြေဒီဓမ္မနယ်မြေဖြစ်ဒီသာသနာနယ်မြေဖြစ်ဒီမေပဘောဘောနိဗ္ဗာန်ရောက်တည်ဒီလမ်းဖွင့်ထားတဲ့ပန်းတိုင်အထိလမ်းဖွင့်ထားတဲ့နိုင်ငံဖြစ်ဒီရှိကူပေးတဲ့လူမမာရဲ့မိတ်ဆွေလူမမာရှိကူပေးသူရဲ့မိတ်ဆွေဘုန်းကြီးဦးကြီးတို့စာတိရွာမှာရှင်းုံဆောက်လှူထားပါလေဗျဘုန်းကြီးဦးရဲ့သိမ်းပေါင်း16,000မှတည်ပြီးတော့မှရှင်းုံဆောက်လှူထားပါလေဗျစောစောကတရွာရင်တို့တတ်မှတ်ထားပါကုတော်မဟုတ်တော့ဘူးတမယ်လုံးလာရှိကုတော်တာမြို့ရာဒီပါလာရှိကုရိပြမြို့နေရစာလာကြတော့တာဘူးဗျအခါမဲ့ပါဗျမေတ္တာနဲ့ကုတဲ့အခါမဲ့ပါဗျဝန္ဒန်ဒီအားလုံးကိုလည်းဘုန်းကြီးဦးရလာစလာစံတာဘာယခတရားကျော်ကြပါလေပေးပါလေဗျသူတို့စားဖို့လဲဘုန်းကြီးကိုရွှေပေးပါလေဗျနေဖို့အိမ်နေလဲကိုယ်ဆောက်ပေးထားပါလေဗျ
လာကြီးခက်လဲအကုန်သူတို့ပြစာပေးထားပါတယ်တာရင်မကသေးပါဘူးမင်းတို့အောက်ဆက်တယ်မရှိဘူးနေကွာအောက်ဆက်ငါပေးမယ်တနေ့ကိုတုံးကြီးစုပေးပါတယ်ထက်ထက်တန်တန်စုပေးပါလောက်ပေးပါတယ်ပြရလဲရောက်တန်းရောက်တန်းလဲသူတို့တတိလဲပေးတယ်ဟိုအားလာလဲပေးမင်းတို့မေတ္တာနေကုန်တော့မေတ္တာပဲစံတဲ့ဖို့တန်နေတော့အသက်လူလူလာတော့ကျမ်းမာရဲ့လူလူလာတော့ ကြာနေတိချမေတ္တာရှိဖဲဝန်နဲ့ကွန်းတော့ဘွေးစင်တော့ဘွေးစင်တော့တမာတိတော့ကရုဏာရှိဖဲဝန်နဲ့တော့ဘွေးစင်တရားတော့ဘွေးစင်တရားတော့မင်းတို့ကုတ္တရာဟောပဲစံတဲ့ဖို့တန်လေကွာတေချာကုကြပါတေချာကြဆောင်ရဖေးပါလေဗျဘုံညိုကြကားပါလှူပေးပါလေဗျလိုအပ်တာတွေအားလုံးပေးပါလေဗျအဲကြောင့်လာကုတယ်လို့ရလေ တနေ့ဟိုနေရာတခါတည်းသုံးရာလောက်ရှိတယ်ဗျအတွင်းလူနာအဲ့လိုနေစဉ်နေစဉ်လာကူတယ်ဆိုလို့မမာတယ်ဒါပုံစံထုတ်ပြတာပါဗျကြွားတာမဟုတ်ဘူးကြွားစရာလည်းမလိုပါဘူးတရားပုံစံထုတ်ပြတာပါမေတ္တာတန်တန်လောက်တာဟောရှိကူတာတော့ပဲဆံမီပါဘူးလေယူခွင့်မပေးနိုင်ဘူးလေတရားလုံးလောက်ကိုပေးထားတာလေတချို့အဝေးကြီးရတာမင်းနဲ့စောကြီး ตรงน่ะเล่นไอ้ท่าเกิดอะไรเผอเดพ่อญูจิตะคายอกตั้วหลอเฮ้ยเมนตัวอวยจีอ่ะบาลุติลากูห่มมาเล่นซี้อยู่นี่ซี้กันนี่ซี้อ่ะตาเนี่ยเปี่ยวตาเมียเด้เสียงเผยเตียเมตตากรุณาอสันเนี่ยโดดๆเปียเด้เสียงเผยเตียอเปี่ยวเมียเด้เสียงเผยไอ้อย่างเมตตาโดกรุณาโดอาศัยเผยวันนี้เลยเปียตัวอโทเมียติแท้ซะล่ะโหเปีย အဲကြောင့်မလို့မြို့ဝါစာလာကူရတယ်တိပြင်းမြို့နယ်ရီဝါစာလာကူကြပါလေဗျ။ပုံရိပ်ရဆောစောရတဲ့ရွာရင်လို့စကူတာပါ။တော့အတူအမြတ်ကပို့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 တို့တို့တက်လာကွာတက်ဆန်းတက်ကြံကြတော့။အဲပုံစံထုတ်ပြတာပါဗျ။ပြမအားကအကျင့်တိတ်ခါကြီးမားကြတဲ့သံဃာတော်အစရှိတဲ့ပုဂ္ဂိုလ်များများအား မျိုးစစ်ချက်ချက်ဆက်ပြောတဲ့အနေနဲ့လှူတာမျိုးပါဗျာ၆ကတော့ပစ္စည်းမဲ့သွားတဲ့ပုဂ္ဂိုလ်မျိုးပါဗျာစောစောကပစ္စည်းရှိပါတယ်ရေပေတော့လေပေတော့မေးပေတော့စသည်ကြောင့်ပစ္စည်းဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေဟိုမေတ္တာကရုဏာကြီးမားတို့ကဒါမျိုးပဲလည်းနေမှာတော့ပေးမှာပေါ့အဲ့လိုတွေ့ရပေါ့တော့၆မျိုးလောက်ရှိပါတယ်ဗျာ ဘတ်တူဘေပေတာနာဆိုရင်လေဒါနမူတိုင်းမလို့ရပါတယ်ဒါနမူကျတိချောင်းထဲမှာတမူတဲ့ပါတမျိုးတဲ့ပါဒါနကနှစ်ပိုင်းရှိတယ်ကြနော်အတွင်းဒါနအပြင်ဒါနနှစ်ခုရှိတယ်မိမိတို့နေ့စဉ်ပေးတဲ့အပေးတွေဟာအတွင်းအမြတ်ရတဲ့အပေးတွေကြီးနှုတ်ထပ်ဖြစ်သွားအောင်လို့ပြောတာပါဗျာအတွင်းဒါနကသတ္ထာယေမေ တာရဲ့ပညာရဲ့ဥစည်းတဲ့စေရနာကောင်းပါဗျသူတော်အတွင်းဒါနာခေါ်တယ်သာသမီတွေကြွေးကြွေးပြီးညင်းနေရတာသူမပါလို့ဗျရှင်းရှင်းလေးပဲဖြေရတန်ရောစင်ကနေရာရှုပ်နေတာဗျတန်ရောစင်ကကိလေသာပဲလေသူ့ကိုတတိယနိုင်ပါလေဗျတတိယဖယ်ပေးနိုင်ပါလေဒါကြောင့်ဟဲ့တန်ရောစင်ငါပုထုရှင်တော့ပုထုရှင်ပါဟဲ့ဒါပေမဲ့ဒီတန်ရောစင်ကြီးနေလုံးတော့မနေနိုင်ဘူးဟဲ့ ငါဒီမိသားစုတွေကြွေးတာနိဗ္ဗာန်ရောက်ချောင်းကုသိုလ်တော့လိုချင်သေးတာရဲ့မင်းတို့ဒီမိသားစုတွေကြွေးနေခြင်းပေးနေခြင်းမှာမင်းတို့ပေးဖယ်နေကြတော့ရပါတယ်ဗျတတိတာအကောင်ပါတန်ရောစဉ်လောက်တော့သာလိပါဗျတရားတော်မေတ္တာတို့ပြန်တော့လိုက်ပါလွယ်ပါလေဗျတရားမေတ္တာပညာဥစည်းတဲ့စေရနာကောင်းလေးရတန်တာနာအပြင်ပစ္စည်းအပြင်တာနာ သူရနှစ်ခုပေါင်းမိမှာတန်လာကလှလှပါပါတင်းတင်းတဲတဲဖြစ်သွားတာဗျာကိုနာရီကတော့ကလေးရလာကမြောင်းလာကြည့်လာလို့ဝန်သာလို့မဆုံးဖြစ်သွားပါလိမ့်မယ်ဗျအဲ့တော့တွန်းတာနာနဲ့ပြင်တာနာနှစ်ခုပေါင်းရပါတယ်ဗျနောက်ပြီးတော့စေရနာကို၃ချိန်ဖြစ်အောင်လုပ်ရပါတယ်ဗျသာသမီကြွေးတာကစားလို့ တံဃာတော်များလှူတာတည်းအတူတူပါပဲဗျစေရနာကို၃ချိန်လုပ်ရပါတယ်ဗျ
ကိုယ်မိသားစုတွေပြနေစဉ်ကျွေးနေရတာမနေ့ထားအစည်းအဝေးသွားတဲ့အချိန်မှာစားချက်ပြုတ်တဲ့အချိန်မှာစားလို့ဝန်တာနေရာမှာလေဒါပေးမှာကထောင်နံတောင်းနံနဲ့ရှိမကွာဒီသာသနာရတနာကျော်ပေါ်မှာပေးရမှာကတင်းတန်းခရီးမကအများကြီးတောင်းမဆုံးဖြတ်နိုင်ရမှာကွာရုပ်တူရောပေးတူရောကုတ္တကအများကြီးရမှာကွာလို့ဝန်တာတို့နေပါမလှူခင်ဝန်တာနေပါ ကျွတ်တင်စီစဉ်တဲ့အချိန်မှာဝန်တာနေပါလူတို့လူစက်တဲ့ကလွတ်လက်တဲ့အချိန်ကျတော့ဝန်တာပြီးတော့နေပါပြီးသွားတော့လည်းဝန်တာပြီးတော့နေပါအလှလုံးကဝန်တာတဲ့အလုပ်ပါဗျာသူလည်းဝန်တာကိုလည်းဝန်တာရတဲ့အလုပ်ပင်ပါဗျာပြီးသွားတော့လည်းဝန်တာတို့နေပါစေနာတုံးကျင်ဖြစ်အောင်လုပ်ပါဒါမှအကျိုးပေးတော့ရှမ်းရှမ်းတောက်ချီအကျိုးပေးပါလိမ့်မယ်ဗျာ သာသမီကြွေးတယ်ဆိုရင်ချောချောပေါ်ပေါ်ချိုးပေးမှာမဟုတ်ပါဘူးဗျာဒါနာနဲ့တူလို့ရတာတက်တက်ဒါနာချိုးပေးပါလိမ့်မယ်ဗျာသာသမီကြွေးရလို့မမွဲပါဘူးဗျာကြီးမမြတ်မှာကျွဲဝလာပါလိမ့်မယ်ဗျာကာအစင်မြင့်လာပါလိမ့်မယ်ဗျာအဲရောက်စေနာဝုံးတုံးချိန်ထားပြီးတော့ခုနပြောတဲ့ဒါနာနောက်ကသရဏဂုံတို့တည်လာလို့သမာဓိတို့မေတ္တာတို့ဝိပဿနာတို့ထည့်ပေးပေါ့ ဒါပြီးတော့လက်ထဲကိုပေးလိုက်တဲ့လှူလိုက်တဲ့အချိန်မှာလည်းတတိပြုရတယ်ဗျ။ယူတူကိုလေးစားပါချစ်ခင်စွာတေးချပေးပါကွယ်။ကိုပင်စီကိုသူ့လက်ထဲထပ်လိုက်တော့ကိုပင်စီကိုသူယူလိုက်မယ်။အဲ့ဒီယူတဲ့ပုဂ္ဂိုလ်ကိုယူတည်ပါလေးစားပါချစ်ခင်ပါမြတ်တော်ပါတံပို့ထားပါ။ဖရာလှူတယ်တံဃာတော်များလှူတယ်လောင်းလှူတယ် ယုတ်တိလေးစားရမှတေချာပြတယ်လက်နှစ်ဖက်နဲ့တေချာချာလေးလေးစားစားလေးတော့မိပါစီအမမာကြီးပေးတယ်လှူတယ်ရိုးရိုးတေတေလေးလေးစားစားပေးရပါဝါတူပုဂ္ဂိုလ်များပေးတဲ့အခါမျိုးဈေးရောင်းဈေးဝယ်တဲ့အခါမျိုးကိုယ်ရင်ကသတ္တမီးတွေကြွေးတဲ့ပေးတဲ့အခါမျိုးမှာတော့ယုတ်တိလေးစားတယ်လို့မတုံးတော့တော်လည်းမတုံးနိုင်တော့လည်းပဲ ချစ်ခင်ရမယ်မြတ်လို့ရမယ်တံပေါ်ထားရမယ်ဗျာကိုရင်တည်းကမိသားစုတွေကြွေးတဲ့အခါချစ်ခင်ရမယ်မြတ်လို့ရမယ်တံပေါ်ထားရမယ်ဗျာဈေးဝယ်တယ်ဆိုတော့ပိစံပေးတာပဲဆိုပြီးတော့အမတ်တမလို့ပါပါဘူးဗျာလေးလေးစားစားလေးချစ်ချစ်ခင်ခင်လေးပေးဖို့လိုပါလိမ့်မယ်ဗျာပျော့ပျော့ရွှင်ရွှင်လေးပေးနှောင်းကျူးစားပေးကြပါဗျာမရှုံးဘူးညာမြတ်တာဒါအမြတ်ထဲတာဗျာအလှူပြောင်းလုံးနေတာဗျာ ငါတောင်တန်းဟင်းတင်းရွယ်ဝယ်မလို့ပတ်စံငါတောင်တုတ်တဲ့ထဲပြလိုက်တဲ့လက်နှစ်ဖက်နဲ့တေးတေးချာချာပြောင်းပြောင်းရွှင်ရွှင်နဲ့ပစ်တာလေးပါလွှမ်းချောင်းပြီးတော့တေးချာပေးကြည့်ပါရဲ့ပေးတာကငါတောင်ရပါအများကြီးရပါဗျာသူစီရွယ်ခဲ့တဲ့ပစ္စည်းငါတောင်တန်းဆင်းတင်းရွယ်ပါတော့လေအဲ့ဒါနဲ့ချက်လိုက်မယ်ဆိုတော့ဒါနတိတာပါဝနာမေးတိုးမယ်ဗျာမြမမိမအယောင်းဝယ်လောက်တာတိတ်မြတ်တာနော် ကိုယ်တို့မြတ်တာပြောတာပါစီဝါကြီးဆိုတော့ပင်ရင်းကကုစီရဗျာတန်ရဲ့ညာရဲ့ဝရိယရဲ့ကုစီရတို့ရပြန်မှရှာလို့မရဘူးတရားကုစီရကန္တာကောင်းလာပြီညာဝရိယကောင်းလာပြီကံနေတာကောင်းလာပြီဆိုရင်အပြင်ဘက်ကပစ္စည်းချက်စီကျုံနေကြတော့မှာပါဗျာဖြားဖွေရတာလွှဲသွားပါရဲ့ဗျာရေးချီတာကုစီရပါဗျာအဲ့တော့ယုတ်တိလေးစားချစ်ခင်စွာမြတ်နိုးစွာနဲ့ပေးပါသတ္တမိတွေကြွေးတော်မယ်ဆိုရင်လေ ရောက်အင်းစားလို့လောပါဘူးလေဗျာဒါဆိုဒါနာပဲဖြစ်တော်မလဲဗျာလာတားလေမင်းစားမယ်ကွယ်သမီးလေးမင်းစားမယ်ကွယ်ကဲတရဏဂုံလေးဆောက်တည်လဲပေါက်ကဲအတော်မြတ်တယ်အတော်မြတ်ဘယ်လောက်လိမ်ပါသလဲကျော်ကိုသားသမီးဆုံးမပုံလေးကလည်းဘယ်လောက်ပိုင်သလဲနော်ကြည်စမ်းပါဦးသားသမီးတမင်ကြည်တာတရဏဂုံဆောက်တည်ခိုင်းတာကဲတားလေးသမီးလေးတရဏဂုံဆောက်တည်လဲပေါက်ကွယ် ရပြီးသားပြန်တော့တရဏဂုံတည်သွားရင်တတ်တာပံဖြစ်အောင်အထုတ်တဲ့အစင်းမြင်အလူကံပုဂ္ဂိုလ်တွေပါသွားတာတယ်ကွယ်ဘေးလူတွေဖေတော့အမေတို့မှလည်းအစအတင်ချီလေကွယ်အစအတင်ကတန်းကလေးဘီလီယံကနန်းတီလိုက်တွက်လို့မမီနလားရေတို့မရအောင်ချိုးပေးတာတယ်တားတို့တမီတို့နော်ဖေတော့အမေတို့ကလည်းချင်းတော်ရရောက်တာပေါ့ကွယ်တားတမီတို့လည်းတားတို့တမီလည်းဘုံတကူတွေကြီးမယ်ကွယ်ရနာဆောင်အားရောက် ညာတိတအားကောင်းမယ်အောင်းမြင်မယ်ခွဲအရာရာရှင်းပြမှာကျောင်းသွားတာနေလည်းဒီတိုင်းပေါ့ကဲတားလေတရံကုန်းဆောက်တည်ပြီးမှသွားတော့
Tamil, Tarantong Saudi, Malabian, Porino, Lopa, Yadamu, Lady. That Nigeria, Tanji, the gay Ambuyan, they see through Tama, Tepi, Bahumia. Tarantong Saudi, Vivian, the lava Saudi, Bahum, Dia, the Milino, Abatia, Yapita, Mula, where Gotta, the people, I send me a Lugan book of Pieswa, Mena, doesn't not Jesus, Abia. Ashataka Amyaya Bauta Tadana. Oh, Tadami Pita don't even your jump here, Pinna, so hey, Tadana, do tell me, and yet tell me, Pia Pita, oh, yeah. I love the Renewal Saudi, Tila Saudi, kind of. Not the real legend, Yavamede. Ah, people don't mean me to have the Renewal Saudi to me, who dream what? There are no Saudi of my people. Tila Tila Saudi of my people. Lali Mavia, Chikata, Ara, Sinya Dom, the two thousand years, the Titan Lali Mavia, Amelia Lali Mavia. Together, Amelia Niba, Yop, Bame, and Amuyam Niba, Daya, I looked at the meeting, the Chichi King came, and no teacher Piba. Papilu, you do Liza, I am Male, Sinza Chiva, Kuletea, Pioa, Pisia, Tonga, Tonga, Alonso, Tinda, Shimapo. Siranazona, death and Piata, Pirama, Truletilla, Pomatija, Coletilla, Pomatilo, Truletaranagoma Portillo, Coletaranagoma Portillo, Pilate Cajaroma. Oh, Yala la Cutuja, Chichi la Gila, ya. Mepo Nepa, Yaptan, the Yavish of two baby dog, a cum a yaw long one, she. Nepa, yaw like Matija Papa, Devia. I told you that I'm your own, Devia. I do it, that's why I told me a tail of Avia. So I am young to Tava, Pilate, Tiki Satana Sodaga, a Jupiter Kama, Oza Anna Bawa Chilevia, Tadami Poma Oza Nyamne, Tabe Poma Oza Nyamne, Miapo Oza Nyamne, I am Tadami Pita Be Hey Subiroma. A murder may be bubbling, but be when it. ติติชาชาตานายมูลิไอ้ไตปินันบ่ลั่วปาลิเมเปียอนอกซ้องจ่าတော့กุมนาเนี่ยยารามายาราตามีอองจีบากั่วญีดาละอกงเงินโนญีดาบ่เปียอะยามันเงินโนญีดาเปียบ่ตานายะนอกซ้องอเนจุกะอะยาบาเปียยาเจนโนสุดาบาเปียกุมนาเนี่ยยารามายาราตามีอองจีบากั่ว Kumala missing in your light daily. Yampama chido yamele. Yamba do chedare poku dama yamele. Adinyan chema do a teda male. Adinyan do tete piama bovia. Ayala yomia, nyayama bavia. Pido tureka pisi kuna, kuna mohopa bovia. Ayan is set up bavia. Music letters is set up to be in poto, adidia, my tidlo bovia. The Zide site, the pen pocket, tiro, a changing a miaji di pirele, Kulura elua elumaka ule miaji le, Ayo Ashataka, a miaja, Buddha Tadana, the Alin Lundanato, oh Kusiku, a sipshita, a sickly or a sippe, we all looked up here. That the media tweet, I don't even know, don't be on tweet up here. Damn you, gentlemen, you know, who don't want my. တန်တဲ့ကွယ်မင်းတို့လေးတွေကြည့်ရတာမင်းတို့လေးတွေနေရတာတို့များတကယ်ကုသိုလ်ရတာကုသိုလ်ရများတယ်အများကြီးတွေ့ကြပါလိမ့်မယ်ဗျာဒါရောက်အများတကယ်ပေးတော့ခါငါပြကုသိုလ်အတွေ့ရမတ္တလီဘာပို့ပေးရပါလိမ့်ဗျာနောက်ပေးဆုံးနိုင်မတုံးထိုက်ရအမိုက်ထဲမှာပြစ်တော့ခါပညာကုသိုလ်အများကြီးဒါအမိုက်ဖြစ်သွားတယ် ထိုလေအောင်းနာလို့ထိုလေပုကလို့ချက်ကလို့မိုးဆိုးလို့ချက်ကလို့စသည်ပေါ့အမိုက်တွေဖြစ်သွားတယ်တခါတည်းရလဲရန်ဒီငါးပါးကြောင့်ပျောက်ပြဲသွားတယ်တတိတော့ညာလို့အရှင်သင်ပြန်သားပါကောင်းဆောင်တရားနှစ်ပါးအရှင်သင်ပြန်သားပါဟောပြပြီလေအိရှာကြီးစားပါဦးပစ္စည်းအကောင်းလေးတွေအိမ်ထဲတွင်လာကြီးစားရခုတော့တုံးလို့ဖြစ်တာလည်းမရှိတော့ Pilokong na le di kumang papalo, umay di pikong mi. Oh, pisi akong mani.
အစောအပြအဟောင်းတော့အမိုက်တွေဖြစ်ကုန်တာကိုဒါဆိုရင်မြတ်ဗုဒ္ဓရဲ့အနိစ္စစကလုံးတည်းထည့်လိုက်အာဝံကွန်ကြွက်တိလေးမဖြစ်ဘူးလားအာဖြစ်တာပေါ့တတိလေးညာနေနဲ့ထည့်လိုက်ပါဗျာပြစီအကောင်းလားအမိုက်တွေဖြစ်သွားတော့ဝိပဿနာကပရမယုတ်တိလိုက်ရတယ်ဗျပညာနဲ့မပြီးဘူးဗျ အမိုက်မှရှိတဲ့ယုတ်တရားပစ္စည်းမှရှိတဲ့ယုတ်တရားကြည်စမ်းမခိုင်မြဲလို့ပြောင်းလဲဖောက်ပြန်သွားပြီအခုလည်းပြောင်းလဲဖောက်ပြန်တော့မှတေအနိစ္စအနိစ္စဘယ်တော့လဲတွေ့ကြလဲဗျခက်လည်းမခက်ပါနဲ့အချိန်လည်းကြာပြီးပြရတယ်မဟုတ်ပါနဲ့ပစ္စည်းမှရှိတဲ့ယုတ်တရားအမိုက်မှရှိတဲ့ယုတ်တရားအစိုးမရအလိုမလိုက်အနှင်းမပါမပိုင်တဲ့ကြောင့်အနတ္တအနတ္တ မပိုင်လို့ပိုင်လို့ရှိရတူကအမိန်ပေးမှာပေါ့ဘယ်ကောင်းကောင်းခံပါလဲဟမ်ငါအမိန်မလို့ရင်ပေါ့ပစ္စည်းအကောင်းပြန်ဖြစ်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 လောက်ပါပေါ့ဘယ်ဟာဘူးအနတ္တတွေအနတ္တအနတ္တတကယ်တိပ္ပဏိကြပါလေဗျာဥပဒနာရှိလက်တွေ့တယ်မျက်စိအောင်ရောက်နေပါလားညာသိအောင်လေးရဲ့ဗျာအဲ့ဒါပြီးခါမှမဆုတဲ့နေရာမဆုံတဲ့နေရာတော့ပြပါဆုတောင်းလိုက်ပါဦးမြတ် ဒီကတော့ပြည့်စုံမှရှိတဲ့ယုတ်တရားအမိုက်မှရှိတဲ့ယုတ်တရားမခိုင်မြဲဘူးအနေစာတော့အစိုးမရဘူးမပိုင်ဘူးအနတ္တလို့နှလုံးသွင်းစင်ကြီးရတယ်ဝိပဿနာအတိကြောင့်မင်းညာပေါ်ညာနေပါအများရရောက်ရပါလို့ဖေယအမိုက်ပြစ်တာအမိုက်ပြစ်တာတောင်းနေတာပေါ့တန်တာဘူးဗျာအမိုက်ပြစ်တာလို့သာသနာနဲ့တန်အောင်ပြစ်တာမဟုတ်လားဗျာ နောက်ပေဆုံးနေမတုံးတိုင်ရဲ့အမိုက်တဲမှာပြစ်တော့ကပညာကုသိုလ်အတွေ့ရပညာကဝိပဿနာပညာကိုပြောတာယေမိတခုမိပန်စုံနဲ့မင်းမျိုးအပြရန်မျိုးငါရောက်ပါသောတောကတတိပပညာကုသိုလ်အတွေ့ရဩယေမိကြတဲ့ရန်တွင်ငါပါရောက်ပစ္စည်းပြောက်ပြသွားရင်တောင်းမှာငင်းမိုင်မိတော့ကဒီမှာပွားတော်မူလေပုံဆိုင်ဆိုတော့သူကလည်းဥပ္ပိပေါ ကွာလည်းညာနဲ့လည်းဥမာပဲလေနိစ္စနတ္တရှုမှာပေါ့နိစ္စရှုမှာနတ္တရှုမှာအဲ့ဒါတို့အမြဲထဲတာဗျနိဗ္ဗာန်အထိပြင်းပါပါတယ်ဗျဒါလေးလည်းလိုက်ဆိုရမယ်အတ္တပညာသင်ကြပါအတ္တပညာအယံပါသီလာကျင့်တာအမြဲရ တရားနာတာအယံပါတိတာကျင့်တာအမြတ်ရစာကိုဖတ်တာအယံပါတိတာကျင့်တာအမြတ်ရကိုဟာကိုတာကိုစရာတိတာကျင့်တာအမြတ်ရပစ္စည်းဥစ္စာ ရအောင်ရှာလူမအယံရတုံးတာပေးတာပြောက်ပြက်တာပညာပါကအမြတ်ရကိုတုံးတော့ခသတိပါတေခါတုံးပြအမြတ်ရအမြတ်တကပေးတော့ခ မာပြကုတ္တအမြတ်ရနောက်ပေဆုံး၌မတုံးတိုက်၍အမိုက်တဲမှာပြစ်တော့ကပညာကုတ္တအမြတ်ရယေမိတခုမေဂန်စုနှင့်မင်းမျိုးအပြရံမျိုးငါကြောင့်ပါသောတော့က တတိပပညာကုသိုလ်အမြတ်ရအတ္တပညာအယံပါတိရာကျင့်တာအမြတ်ရတရားနာရာအယံပါတိရာကျင့်တာအမြတ်ရစာဝဖတ်တာအယံပါ တိရာကျင့်တာအမြတ်ရကိုဟာကိုသာကိုစရာတိရာကျင့်တာအမြတ်ရပစ္စည်းဥစ္စာ
ဆရာတော်ဘုရားဟောကြားတော်မူသည့်တရားဒေသနာတော်များကိုနာကြားပြီသည့်နောက်အစီအစဉ်လေးအရသင်္ဃအစရှိသောလူဘဝတ္ထုပစ္စည်းများကိုယနေ့တတ္တယနေ့ညတွင်နေပါယောင်ကြောင့်တရားတော်များဟောကြားခြင်းတော်မူသည့်ဆရာတော်တန်ဆက်ကလူတန်းရန်ဓမ္မပူဇာလူတော်ငွေများကိုဆရာတော်ဘုရားကြီးကပ်ပြီးအမှတဆေအနန္ဒုတန်းရန်နှင့်လူတန်းမှုအစွတ်စွတ်အတွက်ရေဆဲသုံးချအမြတ်ပေးဝေရန်ဖြစ်ပါသည်တို့ဖြစ်ပါ၍ တပည့်တော်ယုသေးစွာလျှောက်ထားပါသည်ဖေယျယနေ့ကျင်းမခဲ့သောဓမ္မသဘေမှခုနှစ်သာသမီးအများကောင်းမှုပေါင်းစုံလူတန်းသည့်ဓမ္မပူဇာလူတော်ငွေများရရှိခဲ့ပါသည်ဖေယျထိုဓမ္မသဘင်အလို့တူများမှဖြစ်ပေါ်လက်တန်သောသာသနာတော်နှင့်အစသည့်အမှုသည့်ကိစ္စများညွှန်းဆိုဆောင်ရွက်နေရန်ဇေယျတော်ဘုရားကြီးကပ်ပြီးအမှတဆင့်ဓမ္မပူဇာဝတ္ထုတို့ကိုအနံ့မိအစီအစဉ်နှင့် သင်္ဃအစရှိသောလူဘဝတ္ထုတို့ကိုဆရာတော်ဘုရားကြီးတန်ဆက်ကလူသားချင်းအစီအစဉ်ကိုခေတ္တဆောင်ရွက်ခွင့်ပြုတော်မူပါဗျာ။ယနေ့ညတရားဓမ္မချင်းမိဟောကြားတော်မူသောကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးအားသင်္ဃအစရှိသောလူဘဝပစ္စည်းများနှင့်ဓမ္မဘုရားလူတော်ငွေတို့ကိုလှူဒါန်းရန်အစီအစဉ်ဖြစ်ပါသည်ဗျာ။တို့ဖြစ်ပါ၍ သင်္ဃအစရှိသောလူဘဝတ္ထုတို့ကိုယနေ့ညတရားတော်နာပရိသတ်များကိုစားအရှေ့ပိုင်းတိုင်းစေတနာချုပ်တိုင်းမူဘုကျုံလင်းအောင်မှဆရာတော်ဘုရားကြီးအားဆက်ကလူတန်းပေးနေမှရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာ။ ဆက်လက်ပြီးဓမ္မပူဇာလူတော်ငွေများလူတိုင်းရန်ဖြစ်ပါ၍ဆရာတော်ဘုရားကြီးကပ်ပြီးအဖြစ်ဆောင်ရွက်သူဦးဝင်းသိမ်းမှဦးဝင်းသိမ်းထံအနန္တလူတန်းပေးပါရန်ကာရဝတရားရှိသား၍ပန်ကြားအပ်ပါရခင်ဗျာ။ရှမ်းပြည်နယ်အစိုးရဘက်မှဓမ္မပူဇာလူတန်းငွေကြသိမ်း20နှင့်တောင်ကြီးအထူးဓမ္မသဘင်တို့အများပြည်သူစေတနာရှင်များမှလူတန်းငွေကြ25သိန်းကိုရှမ်းပြည်နယ်အစိုးရဘက်အဖွဲ့ဝင်
ဒီနေ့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 ဒ
Tadu, tadu, tadu. Selebi, sebenarnya sudah naju ni. Tapi tak bersi. Ya si si di Myanmar, ludang wija. Senatin ngadangu, dudia temu. Bomujo, wenzau muma, sengga duda bini maya, lisa so apanja abadeknya. Tadu, tadu, tadu. Selebi, kamu sabar limite naik aji, ona jodoh situ uang kau ini. Sani, eka mati di tu rumah tinggi. Donan dan cuy, kamu sah bami dah cuma ludaan we, jadi ni aku. Kamu sah usul limita ma, nyucai mu ukiang ah ludaan pinai maya, lisa sah panca baraknya. Tadu. Tadu, tadu. Selebi, hode heu ma, uke ma u, domo modu mida zuma, dama buta ludongwi, jadi ni sego. Sekar duda bini maya, lisa suah panca abadeknya. Tadu, tadu, tadu. Selebi, tahun ini mune, suai nyam yusi, beraida tempoh miama, dama busa, ludangui, jas sedengu, atempoh kuza, uawnai, udengui. Dosa naji doma sega duna bini maya, lisa tua panca baraknya. Tadu, tadu, tadu.
Salabi, Taunimu, Handawiya, Shwebi Elan, Ujose, Toose, and Yisui, Udewe, Dodemia, Midazuma, Tama, Buza, Ludongweja, Nasanga Dingo, Saga, Ludan Binemaya, Lizazo, Banja, Barakanya. ကျွန်တော်တို့အလူရှင်များကိုစားကျွန်တော်ပုဂ္ဂိုလ်တို့မှလူတန်းပေးပါရန်လေးစားစွာပန်းကြားပါတယ်ခင်ဗျာသာဓုသာဓု Tadu, Tadu. Celebi, Shamine Tamai, Mune Bonzo, Tamasagu Comedy Ma, Tamabuza, Ludongweja, Nesenga Dingo, Tamasagu Comedy Okada, Usa Lima, Sega Ludan Bini Maya, Lisa Zabanja Barakamia. Tadu, Tadu, Tadu. Celebi, Tony Miu, Nyong Yu Sekhan Yagwe, Umbao Nyi, Donamo Midazuma, Tama Buza Ludongwe, Jasa Dingo, Sega Ludan Bini Maya, Lisa Zwa Banja Abarakamia. Tadu, Tadu, Tadu.
ဆက်လက်ပြီးယနေ့ညတရားတော်နာကြွယ်လာကြသောခொနည်းသာသမီများမှာဓမ္မပူဇာဖြင့်အများကောင်းမှုပေါင်းစုံလူတန်းငွေကြာသိန်း90ကိုတောင်ကြီးထိုးဓမ္မသဘင်ကျင်းပရေးဦးစီးကောမတီဒုတိယဥက္ကဋ္ဌဦးခင်မောင်ညိုမှာဆရာတော်ဤကပိယဖြစ်ဆောင်ရွက်သူဦးဝင်းသိန်းထံအာဏာလူတန်းပေးပါရန်လေးစားစွာပန်းကြားပါသည်ခင်ဗျာ။ Tadu, tadu, tadu. Dhamma mese turose paunu kamiya, yane nya, dhamma buza, madi tutangwe, cha, tonya leza kundate, ngatao ne, diya dona parita miya, kaumu lutangwe aphi, cha, te kuse, suzu pao, yane nya, dhamma buza, 438ဒေးငါးတောင်းကိုယနေ့ညတရားဓမ္မချင်းမင်းခေါ်ကြပေးပါတော့ကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးအားဓမ္မပူဇာအလှူတော်အောင်မြင်စွာလူပြီးဖြစ်ပါ၍ဝမ်းမြောက်နှုမော်တာဓုခေါ်တော်မူကြပါခင်ဗျာတာဓု တပည့်တော်ယိုသိစွာလျှောက်ထားပါသည်ဆရာတော်ရှင်သမ्या ယနေ့တရားနာလာကြသောပရိသတ်များ၏ဌာနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်စာတော်ကုသိုလ်များနှင့်တပည့်တော်များတရားဝဲကျင်းပရေးကော်မတီနှင့်မြို့ပေါ်နှင့်မြို့နယ်အသီးသီးမှဘာသာရေးအသင်းဖွဲ့များပရိသတ်အသင်းဖွဲ့များစီးပုကြကြသောဝေယဝေစာကုသိုလ်တော်များစသည့်ကုသိုလ်တော်အစုစုကိုရေစဲသုံးချအများပေးဝေပြီးဝမ်းမြောက်နှုမော်တာဓုခေါ်နှင်ညံ့ရန်အတွက် เสียรอพระญาติมาเยเสญญูเตียชิมิไปดอมุบายันธรรมเมสวีปริตตามะกุสาตะบี้ดอมมาโยเตลิมะสวาต้องมาเลี่ยวท้าบาติเสียรอศีติมะจี้พะยานัมเบอร์ 기레타타파헤란뻬니레도카타파네반우테바기레타타파메포우테바메포니바메옵테켄레이자타시깡베이다메깡야포레수탕베바아투아피엔바와명괭제앙산상베난데에야야투파우나인데냔비냐야포 အထူးဆုတောင်းပါဟိုတရားဝဲလုပ်တာပညာဉာဏ်ကြီးကျယ်ဖို့လုပ်တဲ့လုပ်တဲ့ဖြစ်တဲ့ကြောင့်တကယ်ပညာအလွယ်စီကြီးဖြစ်နေပါလေ။အရာရာထိုးပေါက်နိုင်တဲ့ဉာဏ်ရှိမှကုသိုလ်ရောက်ခွင့်ကတိကျဝမ်းမဲ့မြတ်ပြမဲ့ပြတော့ပါစိတ်ချမ်းသာကြောင့်တွတ်တဲ့ကြောင့်ပညာရှိသူတော်ကောင်းနေနေဘဝရန်တွေ့ရပါလေ။ဆုတောင်းပေးပါတောင်းရတော့အမြပေးတော်ပါ။ အမြပေးတော်ဝမ်းမြောက်ဝန်သာတာလူခေါ်ရမှာပါသာရုကအတိပ္ပယ်နှမျိုးရပါတယ်ချင်းမွန်တော်တာတုလက်ခံယူတော်တာတုချင်းမွန်တော်တော်လိုက်တာခမညာတော်လိုက်တာတော်လိုက်တာပြိတ္တရရဲ့အများကြီးလှူလိုက်တာလည်းအများကြီးတော်လုံးစရာတရားမေတ္တာတရားပညာတရားတဲ့အားကြီးကြပါလားချင်းမွန်တဲ့သာရုကတမျိုးပါရဲ့ အသင်သူတော်ကောင်းတို့ပြလိုက်တဲ့ကုသိုလ်ကောင်းမှုတရားတွေကျွန်တော်တို့ကျမတို့ဝမ်းမြောက်ဝမ်းသာလက်ခံပါတယ်လက်ခံယူလိုက်ပါတယ်ကုသိုလ်အများပေးတော့သာဓုခေါ်တော်လည်းဝမ်းမြောက်ဝမ်းသာလက်ခံတာသူသာဓုခေါ်ရမှာပါဗျာဘုန်းကြီးဝကြီးတော်လည်းမြေရန်သာဓုခေါ်ပါတယ်ဗျာကျောင်းမလဲလူတွေလုံးတွေလည်းမြေရန်သာဓုခေါ်ပါတယ်ဗျာသာဓုရဲ့ကုသိုလ်လည်းအယံမဆိုင်လေထိုးလိုက်ဆိုတာလူမျိုးလိုပဲ တကယ်ရတာနော်ကုသိုလ်တရားရတာတရားတရားကိုကနဲ့ကိုခီးသွားတဲ့အခါမျိုးလမ်းမှာရွာတရွာဝင်တော့ပန္တတခု
အလုကိစ္စပြီတော့မြတ်ပေးတံကိုကြားရတယ်ဟဲ့ဟောမှာအမြတ်ပေးနေတယ်ဟဲ့ခဏကာယစာပေါင်းကာယစာမဟုတ်ဒီလိုကုသိုလ်မျိုးတို့ဟဲ့တာရုခေါ်လာကုသိုလ်အများကြီးရတာရပ်ပါဦးရပ်ပါဦးကာယပြီတော့အဲ့ဒီမန္တပေအမြတ်ပေးတဲ့ဘေဝလာဟုတ်ချီပြီးတော့ဆိုင်ညာဆိုင်ပြီးတော့တာတုတာတုတာတုဝန္တာအာယတာရုခေါ်တုတုတွေအများကြီးရပါတယ်လေ ဝတ်တဲ့ငါးစေဖို့လို့တင်းငါးစေဖို့သူအကုန်ရသွားပြီလေ။မြတ်ပြေတာကဘလောက်ပေးပေးသွားကိုးပိုင်းဖြစ်သွားတယ်ကြောင့်အယောမရှိဘူးအကုန်မရှိဘူးဗျ။ဘယ်သူဖြစ်ကနည်းနည်းမှမနဲ့နာတာဗျ။အတူတာတက်တယ်ဗျ။ဘယ်လေတိုးလေဘယ်လေတိုးလေပဲဗျ။တတဝအနန္ဒအမြတ်ပေးတာအနန္ဒကလည်းတာရုခေါ်ခွင့်ရအနန္ဒယူသွားမရောဘူးဗျမကုန်ဘူးဗျ။ဘယ်လေတိုးလေပဲဗျ။အတူတာတက်မယ်ဗျ။ အလုံးလိုက်ဆိုရမယ်အရှင်ဖေယတပိတော်မြတ်တိယရဏတုံတံကံကံရဲ့အကျိုးကိုယုံကြည်မြတ်လို့အာကိုရရွေ့ပဝမြတ်စွာကွာချတော်လဲကပမြတ်စွာကွာချတော်လဲ ကြွေကြွန်ရခေယံလာသောဘုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးကိုအာမိတ္တဓမ္မနောက်ထာနာတော်ဖြင့်လေမြတ်ကိုရပူဇော်လို့တော်ကြောင့်၎င်းအမြတ်ဆုံးဖြစ်သောတရားအလှူ ပဲလူလိုသောကြောင့်၎င်းတရဏဂုံ၃ပါးနှင့်တကွမဟာဗတိလကိုကျင့်သုံးစောက်တည်ပြီးရေဓမ္မသဘင်ဆေရင်ကျင့်ပါ၍အမြတ်ဆုံးဖြစ်သောတရားအလှူပဲလူကြပါကုန်၏ တရားရဏကိုယုံယုံကြည်ကြည်နာယူနှလုံးသွင်းကြပါကုန်၏အရှင်ဖေယတရားရဏအားပူဇော်သောအဖြင့်ဓမ္မဒါနဓမ္မပူဇာလူဘဝတ္ထုအစုစုတို့ကို၎င်း တရားရဏအားပူဇော်သောအဖြင့်လျှက်စင်မီတန်ကျက်ဆက်ပန်းနေရာတိုင်ခင်အစာရှိသည်တို့ကို၎င်းတရားပွဲနှင့်ဆက်ဆက်သမျှလူဘဝတ္ထုအစုစုတို့ကို၎င်းစေနာသုံးတန် ချာရလည်းရရှင်လာဝမ်းမြောက်စွာဘုရားနိုင်ပံကိုဤမှန်၍လူတန်ပူဇော်ကြပါကုန်၏အရှင်ဘုရားကိုရာဝိစကောင်းမှုများကိုလည်းတော်တော်ရှင်ရှင်ကြီးကြီးလင်းလင်းတက်တက်ကြွကြွ ဆောင်ရွက်ကြပါကုန်၏အရှင်ဘုရားရဏမြတ်သုံးပါးတို့၏အေးမြလာသောလုံကြုံလာသောအယိတ်အဝတ္တကို၎င်းသံဃာတော်အရှင်မြတ်များ၏မေတ္တာတည်းအယိတ်အဝတ္တကို၎င်း ယုံယုံကြည်ကြည်ခေါ်လုံးကြပါကုန်၏အရှင်ဘုရားဖြစ်တိုင်းပြည့်ရခန္ဓာမစဲသူပြောင်းလဲပါဖောက်ပြန်ပါခန္ဓာအနိစ္စခန္ဓာမစဲသူညင်းစဲပါနိစ္စပါ ခန္ဓာရှင်ရလာမိမိအကြိုက်သူမလိုက်နိုင်
Machankaimba, Mabinda, Kanda Anatta, Ito Kanda Ashi, Neaunji, Pavanagule, Nalong Twen, Pamiabako, Yane Yaku, Tatateya, Amitateya. Pinyateya, Shitwa Chuve, Ninyanya, Pamstuve, Wamiawanta, Chichi Lenlen, Aau Mimien, Pilo Ato, Tamapuza, Mangala Kambo, Asuzu Cham, Senye Kate, Apu Kate, ล้วนเนียผิดต่ออจันตาจงผิดต่อนิพพานจันตาเตยอดอญักกุล้วยกุตออจินเลยเมนต่ออติญญ์ผิดล้วยล้วยกุกุเมมาปิยปาลุคงอิยาคุบวะมาเล อีกังโมจังอตวินอปะตัชิตะเมปิยันตระอนามอเชอตาอสีอัจฉุอเชอสุอทเวโยคะเวทนาไถลันเสยตองลุเสยอะโนเมโตมะเกลล้วย ကောင်းကျိုးချမ်းသာအမျိုးမျိုးတို့နဲ့ပြီးဆုံးကြည်ပွားတို့တရားပါလိုကုန်၏ကြံကြံမမချမ်းချမ်းသာသာအကုသရာဖြစ်သောဘဝအနှစ်ကောင်းမှုတရားများကိုနေစဉ်နေတိုင်းတွေ့ကြုံနေကြ လောကိုင်းနေကြလောကိုင်းကိစ္စဘုဒ္ဓမြတ်၌သာသနာ့ဘိထသောအတိညာဖြင့်ထိုးပေါင်း၍တဏိတ္တချဒုဗလာအောင်ကျူဇာအထုတ်နိုင်ရပါလိုကုန်၏ဒီကောင်းမှုကြောင့်နိဗ္ဗာန်မရောက်မီ ဆေချမ်းသာကြောင့်တို့တဲ့ကြောင့်ဖြစ်တော်အရာရာအာကိုရတော်ပညာရှိသူတော်ကောင်းတို့နဲ့တာလျင်ဘဝတိုင်းတွေ့ကြုံပေါင်းတဲ့ဆက်ဆံရပါလိုကုန်၏ဤကောင်းမှုကြောင့်နိဗ္ဗာန်မရောက်မီ ထူးချွန်သောထမြတ်သောနတ်နယ်သောစံကျေသောကြီးမာသောလေမြန်သောအရာရာထိုးပေါင်းနိုင်သောဉာဏ်ပညာအထူးတို့နှင့်ဘဝတိုင်းပြည့်စုံ၍ဘဝတန်တရားတစ်လျှောက်တွေ့ကြုံလာတတ်သော ဘဝခန္ဓာအခက်အခဲအကြအတဲအရှုပ်အထွေအမျိုးမျိုးတို့ကိုလိမ္မာကြံကြံသောအတိညာဖြင့်လွယ်လွယ်ကူကူဖြေရှင်းနိုင်ပြီလျင်အဖို့တန်အောင်ဘဝအနှစ်ချမ်းအောင်အတုံးချ၍ နေထိုင်တတ်သောပညာရှိသူတော်ကောင်းတော်လျင်ဘဝတိုင်းချေရပါလောကုန်၏ဟေနေယခုဝမ်မြဝန္တာជីជីလင်းလင်းအောင်းအောင်းမြင်းမြင်းပြုလောက်အပ်သောဓမ္မပူဇာ
Mangala Kango Asuzu Yi Apo Baga Go Ami Apa Apo Apa Sayatama Sinyomyane Namya Nakam Napango Go Amutai Yashila Jato Parita Apao Dura Gondo Nitakwa Don't say the Pong Jenle Kondo Tatua Apango Ah Amya Amya Be with my Bago E Amya Yavi Go say Napia Chanta Imya Yavasi Kondari ပြေသောသူနှင့်ပြေဆောင်အားရှင်မြတ်အစီအစဉ်အားဘုရားသာသနာစီတံတိတ္တုတုံးညီရွတ်ဆိုရွေးဓမ္မသဘင်ယုတ်သိမ်းရန်ဖြစ်ပါသည်တရားတို့ပြပါ၍ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးနှင့်တရားနာကြွယောက်လာကြသည့်တန်ဃာတော်ရှင်သူမြတ်များဓမ္မမိတ်ဆွေအပရိသတ်အပေါင်းတို့ကယနေ့ကျင့်မှလူတန်းသည့်တောင်ကြီးထုဓမ္မသဘင်တတိယနေ့ခန္ဓာအား ဗုဒ္ဓသာသနာစီတံတိတ္တုတုံးညီရွတ်ဆိုရွေးဓမ္မသဘင်ယုတ်သိမ်းပြီးတော်မူပါယံတပည့်တော်ယုတ်သိမ်းစွာလျှောက်ထားပါသည်တရားလေးစားစွာပန်ကြားပါれခမညာဗုဒ္ဓသာသနာစီတံတိတ္တုဗုဒ္ဓသာသနာစီတံတိတ္တုဗုဒ္ဓသာသနာစီတံတိတ္တုသာဓုသာဓုသာဓု သမမိတ်ဆွေသူတော်စီရင်ပေါင်းတို့ခင်ဗျာဆရာတော်ဖျားပြန်လည်ကြွမှာဖြစ်သည့်အတွက်လက်အုပ်ချီးမေတ္တာပို့ပူဇော်ကုသိုလ်တော်ယူနေကြရန်ပန်ကြားပါれခင်ဗျာဆရာတော်ကျမ်းမာပါစေချမ်းသာပါစေကိုစိယကင်းပါစေစိတ်စီယကင်းပါစေ ကိုယ်စိတ်နှပြချမ်းသာစွာဖြင့်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေ။